Ya bile. Yine Show Taro ni siya ro ya. Tadana do ne na taong la ya chau sa kuna ku. Na kuli ne na taong na sa li gu ne sa na wai la sa li ya da ning ni. Nyan ni ngā nai gwe ma kuna nai. I taong ra ni nyan yi du apai chau sa ngā dhamma vya la kama cha mai vya ta pa mya di ju gu. Siya do kya ma pinja pu cha mi a si zin fi ba ne. ရှင်ဘုရားတပည့်တော်တို့ဟာသာဝရငြိမ်းချမ်းရေးတို့အပိုင်း65ဓမ္မဝိဟာရကမ္မဋ္ဌာန်းပိုင်းမေတ္တာပွားများရခြင်းအကျိုးများကိုပေါ်ကြားပြီးတော်မူယောဂီစွာရှင်းထားအပ်ပါသည်ကဲရဲ့အီးဒီငါဘက်တိလိုက်ယူပါမလားအဟံဘတ်တတိယ်ဆိုလိုက်ချက်မလားအမ္မန္တိတိတရေနတဟပိသသီလံဓမ္မာယံသာမိအနုဂဟံကတ္တဝါတိလံဒိဋ္ဌမေဘန္တိဒုတိယံပိအမ္မန္တိတိတရေနတဟပိသသီလံဓမ္မာယံသာမိအနုဂဟံကတ္တဝါတိလံဒိဋ္ဌမေဘန္တိတတိယံပိအမ္မန္တိတိတရေနတဟပိသသီလံဓမ္မာယံသာမိနုဂဟံကတ္တဝါတိလံဒိဋ္ဌမေဘန္တိယမံဝတ္တမိတံဝတ္တိထအာမတန်လေးပါရှင်ဗျာနမောတတဗုဒ္ဓဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တာနမောတတဗုဒ္ဓဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဗုဒ္ဓံ තර ဏံ गे ဆာမိဓမ္မံ තර ဏံ गे ဆာမိတံဃံ තර ဏံ गे ဆာမိဗုဒ္ဓံ තර ဏံ गे ဆာမိဓမ္မံ තර ဏံ गे ဆာမိသံဃံ තර ဏံ गे ဆာမိဒုတိယံပိဗုဒ္ဓံ තර ဏံ गे ဆာမိဒုတိယံပိဓမ္မံ තර ဏံ गे ဆာမိဒုတိယံပိတံဃံ තර ဏံ गे ဆာမိဒုတိယံပိဗုဒ္ဓံ තර ဏံ गे ဆာမိဒုတိယံပိဓမ္မံ තර ဏံ गे ဆာမိဒုတိယံပိသံဃံ තර ဏံ गे ဆာမိတတိယံပိဗုဒ္ဓံ තර ဏံ गे ဆာမိတတိယံပိဓမ္မံ තර ဏံ गे ဆာမိတတိယံပိတံဃံ තර ဏံ गे ဆာမိတတိယံပိဗုဒ္ဓံ තර ဏံ गे ဆာမိတတိယံပိဓမ္မံ තර ဏံ गे ဆာမိတတိယံပိသံဃံ තර ဏံ गे ဆာမိတိ තර ဏဂမဏံပရိပုံဏံအမဘန္ဒီပါရှင်ဗျာအနာတိပါဒဝေရမဏိတိတ်္ခာပရံသမာတိယာမိပါဏာတိပါဒဝေရမဏိတိတ်္ခာပရံသမာရိယာမိအဒိနာဒါနာဝေရမဏိတိတ်္ခာပရံသမာတိယာမိအရိဏဒါနာဝေရမဏိတိတ်္ခာပရံသမာရိယာကာမေတုမိစ္ဆာစာရဝေရမဏိတိတ်္ခာပရံသမာတိယာမိကာမေတုမိစ္ဆာစာရဝေရမဏိတိတ်္ခာပရံသမာရိယာမုဒဝါဒဝေရမဏိတိတ်္ခာပရံသမာတိယာမိဘုဒ္ဓဘာသာဝေရမဏိတိတ်္ခာပရံသမာရိယာသူရာမေရယမေဇဗမာဒဋ္ဌာနာဝေရမဏိတိတ်္ခာပတံသမာတိယာမိသူရာမေရယမေဇဗမာဒဋ္ဌာနာဝေရမဏိတိတ်္ခာပရံသမာရိယတိတရဏေနတဟပိဉ္စသီလံဓမ္မံတတုကံကတ္တဝအပမာဒေနတံပါဒေသာအမဘန္ဒီပါရှင်ဗျာအဲဦးဇင်းတို့ရဲ့တရားကိုနမောတတ္တသုံးခြင်းရွတ်ဆိုပြီးမှစတင်ကြားရအောင်တရားဆွေးနွေးခြင်းနော်နနမမောောတတ္တတတဗဂဂဝဝတ္တောတောအရအဟရဟတတောောသသမ္မမာာသသမ္ဗမုဗဒ္ုဓဒ္ဓတတာနမနောမောတတတ္တဗဂသဝမ္တမာောသအရမဟတာောတောသမ္မသာသမမ္ဗာုဒ္ဓသတမ္ဗာုဒ္ဓတာနမနောမောတတတ္တတဗဗဂဂဝဝတတောောအသရမဟတာောတောသသမ္မမာာသမ္ဗုဒ္ဓတာဒီနေ့သာဝရငြိမ်းချမ်းရေးတို့အပိုင်း65မြမဝိဟာရကမ္မဋ္ဌာန်းပိုင်းမေတ္တာဘာဝနာပွားများရခြင်းအကျိုးများနော်မေတ္တာပွားများရခြင်းအကျိုးများအဲ့တော့မေတ္တာပွားပုံကို98တွင်မေတ္တာ
ပွားပုံကိုပရိသတ်မိရာမြတ်မှာလာခဲ့တဲ့အတိုင်းလည်းပဲဆွေးနွေးခဲ့ပြီးပြီးသင်ကြားပြသခဲ့ပြီးပြီးပြီးတော့မေတ္တာသုံးမှာမြတ်စွာဘုရားဟောထားခဲ့တဲ့မေတ္တာပွားနည်းကိုလည်းပဲဟောပြောခဲ့ပြီးပြီးအဲဒီမှာဦးဇင်းဟိုနေ့ကပြလိုက်တဲ့နေရာမှာတော့မလဲကြည့်နေအလား300ခန္ဓာဆိုမှအမှရေးထားတာ200ခန္ဓာဖြစ်ဟုတ်လားအဲ300ခန္ဓာလို့ပြင်လိုက်ကြကြီးငယ်အလား300ခန္ဓာတတ္တဝချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေကင်းစင်ဝေငြိမ့်အေးကြပါစေနော်ထို့အတူပဲစုကြုံအလားရှိတောအလားအဲ့မှာနော်ရှိတောအလားကြီးငယ်အလားစုကြုံအလားသုံးခုလုံးက300ခန္ဓာပဲ200ခန္ဓာလို့ဖြစ်နေရေးတယ်အဲ့တော့အဲ့လိုမေတ္တာတွေပွားလိုက်တော့ဘယ်လိုအကျိုးတွေရရှိနိုင်သလဲဆိုတော့မေတ္တာဟိတာကာရပောတိလက္ခဏာဆိုတဲ့အတိုင်းသူတစ်ပါးရဲ့အကျိုးကိုလိုလားတောင့်တခြင်းလက္ခဏာရှိတယ်အကျိုးကိုဖြစ်စေလိုခြင်းသူတစ်ပါးတွေအကျိုးရစေလိုခြင်းသူတစ်ပါးရဲ့အကျိုးတွေကိုအဲသူတစ်ပါးရောဘကအင်တာနက်ကခဏရပ်သွားတယ်ဟင်းဖြစ်သွားတယ်ကြည့်လိုက်ပါနော်ကဲအဲ့ဒီမိမိရပြတ်သွားရင် wifi မှာတခါတည်းပြတ်တယ်မိပြတ်ရင် wifi မှာတခါတည်းပြတ်တယ်ဟုတ်လားအမားတော့ဆရာတော်တို့ကတပည့်တော်တို့လည်းဒီ technology မြင့်ပါတယ်ဗျာကဲဘယ်လိုပြန်လုပ်ရမလဲဆိုသိပါတယ်ဗျာတပည့်တော်တို့ကဲဟုတ်ပြီအဲအဲ့တော့အဂတောအာဂတဝိနယပစ္စုပ္ပဌာနာအာဂတတွေဟဲ့လားယံညိုးတွေအမုန်းတရားတွေကိုပယ်ဖျောက်ခြင်းပယ်ဖျောက်တဲ့သဘောတရားလို့ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာထင်လာတယ်တတ္တနာမနာပဘာဝပဒဋ္ဌာနမနာပတတ္တနာမနာပဘာဝဒသနာပဒဋ္ဌာနသရဝရီကချစ်စရာတွေခင်မင်စရာပုဂ္ဂိုလ်တွေပဲလို့ဟုတ်လားသူတော့ကောင်းနေပဲကောင်းတဲ့ပုဂ္ဂိုလ်တွေပဲလို့ဒါလို့မြင်အောင်ကြည့်ခြင်းပေါ့နော်တကယ်လို့ဒီပုဂ္ဂိုလ်မုန်းစရာအနေနဲ့ကြည့်ရင်မုန်းစရာပုဂ္ဂိုလ်အနေနဲ့ကြည့်ရင်မေတ္တာဆိုတာဖြစ်မလာတော့အဲကြောင့်ကောင်းကွက်ကိုရှာမေတ္တာဆိုတဲ့အတိုင်းသူတော်ကောင်းနေရဲ့ကောင်းကွက်ကိုအဲဆိုးခြင်းလည်းဆိုးနေပါစေပေါ့နော်ရန်သူဖြစ်ခြင်းလည်းဖြစ်နေပါစေသူတို့မှာကောင်းကွက်ဆိုတာရှိတယ်ကို့အတွက်ကိုကသူ့ရဲ့မကောင်းကွက်ကိုမြင်လို့ရန်သူလို့ထင်ပေမဲ့သူ့မှာကောင်းတဲ့အကွက်တွေအများကြီးရှိတယ်အဲကြောင့်မို့တရားဒီကိုသူတော်ကောင်းအနေနဲ့ကောင်းတဲ့ပုဂ္ဂိုလ်အနေနဲ့မြင်အောင်ကြည့်ခြင်းနော်အဲ့ဒါကိုချစ်စရာပုဂ္ဂိုလ်အနေနဲ့ဟုတ်လား seeing the being as a lovable beings ဟောဒါမျိုးပေါ့ lovable beings အဲ့ဒီပုံစံနဲ့ကြည်နိုင်မှဒါလည်းမေတ္တာဆိုတာဖြစ်တယ်ဒါမေတ္တာရဲ့အနိကဆုံးသောအကြောင်းအဲ့ဒီခုကတော့ယောနိသောမနတိကာရတဲ့မှန်မှန်ကန်ကန်နှလုံးသွင်းနိုင်တာနော်ခဲအဲ့တော့အဲ့လိုမေတ္တာပွားလိုက်တဲ့အပိုင်းမှာအစင်းတို့အခုပြောခဲ့တာကတကယ်တမ်းကျတော့မနောကံမေတ္တာပေါ့စိတ်ထဲမှာအာယုံယူပြီးနှလုံးသွင်းပြီးပွားများတဲ့မေတ္တာမျိုးအဲ့ဒါကိုဇန်တိဆိုင်တဲ့မေတ္တာမျိုးသို့သောမေတ္တာကတော့မနောကံမေတ္တာတင်ပွားမှာဒီလိုတော့မဟုတ်ဘူးမေတ္တာကပြောရရင်ကာယကံမေတ္တာဝစီကံမေတ္တာ bodily loving kindness ပေါ့နော်ကာယကံမေတ္တာဆိုဝစီကံမေတ္တာဆိုတာ verbal loving kindness မနောကံမေတ္တာဆို mental loving kindness ဘယ်လိုပြောတာအဲ့တော့အဲ့မေတ္တာ၃မျိုးလုံးကိုပွားရမှာမနောကံမေတ္တာတကူတည်းပွားရမှာတော့မဟုတ်ဘူး
အဲ့တော့ကာယကံမေတ္တာဆိုတာသူတစ်ပါးတွေကိုထိလက်ရောက်ကူညီပေးတာစောင့်ရှောက်ပေးတာချစ်စရာအမှုရာတွေနဲ့ဟုတ်လားမှလေးစားရမယ့်ပုဂ္ဂိုလ်မျိုးစဉ်လက်အုပ်လေးချပြီးမှရိုးရိုးသေးသေးလေးလေးစားစားလုပ်ပေးတာမျိုးလားပြုစုရမယ့်ပုဂ္ဂိုလ်မျိုးစဉ်ပြုစုတာမျိုးဒါမျိုးပေါ့ဒါဟာကာယကံမေတ္တာပဲဥပမာဦးဇင်းတို့ရဲ့ရန်တော်များရဲ့တာမဏေများရဲ့ဂျူတီအရာဆိုရင်မထေကြီးတွေအကန့်တူတွေကြွလာပြီဆိုရင်သူတို့ရဲ့ဟိုလာအသေးချာချာရှ िख ိုးပြီးမှသူတို့ရဲ့ခြေလက်တွေကိုဆုပ်နယ်ပြီးမှပေးရတာဒါမျိုးပေါ့အဲ့တော့လိုအပ်ရာရာအခုဦးဇင်းတို့ဆိုရင်ကမ္ဘောဒီးယားကိုသွားလိုက်တယ်ကမ္ဘောမြန်မာမှာတောင်တိတ်မတွေ့ရတော့ဘူးကမ္ဘောဒီးယားတယောက်လျာအဲ့မှာဟုတ်လားစစချင်းခြေဆီးတဲ့ဇလုံလေးတွေတေချာလှုပ်ထားပြီးရင်အဲ့ဒါတေချာချာသူတို့လက်တွေနဲ့ရေရမ်းရေစေးပေခြေောက်တွေကိုနော်ပြီးရင်တေချာတုတ်ပေးဒါလိုလောက်ကြတာကိုရင်နေဦးဇင်းနေပေါ့နော်စောင့်ပြီးကိုရင်နေဦးဇင်းနေမရှိတဲ့နေရာကျရင်ကပ်ပြီးရတယ်ပေါ့ဟုတ်လားအဲအဲ့လိုလေးတွေဒါဟာကာယကံမေတ္တာသူတို့ရဲ့မေတ္တာရှိတဲ့အကြောင်းချစ်ခင်မြတ်လို့တဲ့အကြောင်းကိုခန္ဓာကိုယ်နဲ့မိမိရဲ့ကိုယ်အမူအရာနဲ့ပြတာအမျိုးလေးတွေနော်အဲ့တော့တယောက်နဲ့တယောက်မြင်တဲ့အခါတွေ့တဲ့အခါနေကြတဲ့အခါမှာလည်းပြုံးရွှင်တဲ့မျက်နှာလေးတွေပေါ့ဟုတ်လားမကျေနပ်တဲ့အမူအရာမျိုးတွေမပြဘူးပြုံးရွှင်တဲ့မျက်နှာလေးတွေနဲ့ကြည်ကျေနပ်နပ်ဝမ်းသာအားရအတူနေရတာကိုပဲကျေနပ်နေတဲ့ပုံစံမျိုးလေးတွေအဲဒီလိုပြရတာကိုကူညီစောင့်ရှောက်ပေးတာကိုဒါကိုကာယကံမေတ္တာလို့ခေါ်တယ်အဲ့ဒါလည်းပဲလို့တယ်နော်ကာယကံမေတ္တာပြီးတော့ဝစီကံမေတ္တာဆိုတာကတော့ကောင်းတဲ့အကြံဉာဏ်တွေပေးတာမျိုးဟုတ်လားကောင်းတဲ့စကားတွေချစ်ခင်နှစ်လိုပဲဖြစ်တဲ့စကားတွေပြောဆိုတာမျိုးဒါမျိုးပေါ့ဒေါသဖြစ်เสียစကားတွေမပြောဘဲနဲ့ဟုတ်လားချစ်ခင်နှစ်လိုပဲဖြစ်တဲ့စကားတွေကိုတယောက်နဲ့တယောက်ပြောဆိုတာမျိုးဟောဒါမျိုးကောင်းတဲ့အကျိုးလိုလာတဲ့စိတ်ထားနဲ့ဟုတ်လားတရားဓမ္မတွေဆွံ့ဝေပေးတာမျိုးဟောပြပေးတာမျိုးဒါလည်းပဲဝစီကံမေတ္တာပဲကဲအဲ့တော့အဲ့လိုကာယကံမေတ္တာဝစီကံမေတ္တာရှိပြီဆိုတဲ့အခါကျရင်မနောကံမေတ္တာလည်းပို့ရတာလွယ်ကူလည်းပေါ့အဲ့လိုကာယကံမေတ္တာဝစီကံမေတ္တာမရှိဘူးဆိုရင်မနောကံမေတ္တာမှာလည်းပဲပို့ရတာမအောင်မြင်ဖြစ်နေတတ်တယ်နော်ကဲအဲ့ဒါကြောင့်မို့မေတ္တာလို့ပြောလိုက်ရင်တကယ်မေတ္တာဇန်တိစိုက်စေတာကတော့မနောကံမေတ္တာအဲတရားတွေကိုအာရုံပြီးမှစိတ်နဲ့ပွားများတာပေါ့သို့တော်လည်းပဲခုနကပြောခဲ့တဲ့ကာယကံမေတ္တာနဲ့ဝစီကံမေတ္တာကလည်းပဲပါရမယ်ရှိရမယ်အဲကြောင့်မို့ကာယကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာ3မျိုးလုံးလိုအပ်တယ်လို့ဒီလိုဆိုလိုတယ်နော်အဲ့တော့အဲ့လိုမေတ္တာကိုပွားလိုက်တဲ့အခါကျရင်ဘုံ928တွယ်မေတ္တာပွားဤအရာပဋိသင်္မိဒါမဲ့မှာလာတဲ့အတိုင်းပွားရင်လည်းပဲစနစ်တကျပွားများမယ်ဆိုရင်ယောဂီပုဂ္ဂိုလ်ကဘာဖြစ်တော့ဇန်သမာဓိအထိဆောက်ရောက်နိုင်တယ်ဒါတော့အဲမေတ္တာကိုစပွားရင်ညသောအဖြစ်တော့အခြေခံသမာဓိရှိပြီးမှပွားရင်တော့အဲ့လိုအစဉ်မြဲ့သမာဓိတွေရရှိဖို့အတွက်လွယ်ကူတယ်အဲ့လိုမဟုတ်ဘဲနဲ့မေတ္တာကိုပဲစပွားမယ်မေတ္တာကိုပွားမယ်ဆိုရင်တော့အဲ့လိုအစဉ်မြဲ့သမာဓိတွေရရှိဖို့ဆိုရင်တော့တော်တော်အချိန်ယူရမယ်ပေါ့ပါရမီတွေလည်းပဲလိုအပ်မယ်နော်ကဲအဲ့တော့မေတ္တာတုတ်လားမေတ္တာပွားဤအတိုင်းပွားရင်လည်းပဲထို့အတူပဲကဲမေတ္တာဇန်သမာဓိတွေဒီရရှိနိုင်တယ်အဲ့တော့မေတ္တာတုတ်ကလည်းပဲတကယ်တမ်းပြောမယ်ဆိုရင်ခုနအတိုင်းပဲအရဆက်မျက်နာတို့ဟလာပုဂ္ဂိုလ်တ attva 12မျိုးတို့အလုံးကိုရည်ွယ်ပြီးမှမြတ်စွာဘုရားဟောထားတာပါပဲသို့သော်နည်းနည်းပါးပါတချို့အပိုင်းတွေမှာတရားတွေအလုံးကိုတခုတည်းခြုံငုံပြီးယူပြီးအာရုံပြုလိုက်တာမျိုးပြီးတော့တရားတွေအလုံးကိုနှစုနှစ်ပုံပုံသုံးစုသုံးပုံပုံပြီးမှပွားများလိုက်တာမျိုးဒါလိုလေးပဲကွဲသွားတာအဲ့တော့မေတ္တာပွားတာကတော့အတူတူပါပဲအဲ့တော့မေတ္တာဇန်သမာဓိရရှိနိုင်တယ်ပေါ့နော်အဲ့တော့မေတ္တာပွားများပြီဆိုရင်မြတ်စွာဘုရားကဘာအထိရွယ်လဲဆိုရင်မေတ္တာဇန်သမာဓိအထိအဲ့တော့မေတ္တာဇန်တယ်လို့ရမှတ်ထားအန်ဒီပိုင်ဖြစ်ကောအဲ့တော့အဲ့လိုမေတ္တာပွားလိုက်တဲ့အခါ
ဘယ်လိုအကျိုးတရားတွေကိုရရှိနိုင်သတုံးဆိုတော့အဲ့တော့မေတ္တာပွားရင်မေတ္တာဘာဝေတ္တပါဒေါသတ္တပဟာနာယဆိုတဲ့အတိုင်းကဲမိမိတဏ္ဍာမှာအဓိကဖြစ်နေတဲ့ဒေါသကိုတော့ပဲ့ခွာနိုင်တယ်အဲ့တော့မြတ်စွာဘုရားကရှင်မေဂိယကိုလားဒေါသနဲ့ဆက်ရှင်နဲ့အတွေးတွေပေါ့နော်ကာမဝိတက်ဗျာပါဒဝိတက်ဝိဟိန္ဒဝိတက်ဆိုတဲ့နေရာမှာမကောင်းတဲ့မိစ္ဆာဝိတက်၃မျိုးထဲမှာဗျာပါဒဝိတက်ဝိဟိန္ဒဝိတက်သူတစ်ပါးတွေကိုတတ်လို့တဲ့စိတ်ထားတွေဖြစ်ပြီးသူတစ်ပါးတွေကိုနှိမ့်ဆက်ညှင်းဆက်လို့တဲ့စိတ်ထားတွေဖြစ်နေပြီးဒီလိုအတွေးတွေဖြစ်နေပြီဆိုရင်အဲ့လိုဖြစ်နေတဲ့အတွေးတွေဒေါသနဲ့ဆက်ရှင်တဲ့အတွေ့အကြုံဒေါသတွေကိုပယ်ခွာနိုင်ဖို့အတွက်စင်မေတ္တာကိုပွားပါလို့မြတ်စွာဘုရားကပြောထားတယ်။အဲ့တော့မေတ္တာပွားပြီဆိုရင်အဲ့လိုမိစ္ဆာဝိတ္တတွေကိုတော့ဆက်ဆက်ခြင်းပယ်နိုင်တယ်ဟုတ်လားမြတ်စွာဘုရားကိုယ်တိုင်ဟောလို့ထားတာ။အဲ့ဒေါသကြီးတဲ့ပုံကိုယ်တွေဆိုရင်ဒေါသကိုပယ်ခွာနိုင်ဖို့အတွက်သို့မဟုတ်ဒေါသတွေကိုရှော့ချနိုင်ဖို့အတွက်အဲ့ဒါမေတ္တာကိုများများပွားပေး။ဒါမေတ္တာပွားခြင်းအကျိုးတွေပဲ။အဲ့တော့ဒီနေရာမှာမေတ္တာပွားလို့ရရှိမဲ့အကျိုးတွေကိုတော့မြတ်စွာဘုရားကအင်္ဂုတ္တရနိကေမှာဧကတတကနိပတ်မှာဟောထားတယ်။အဲ့ဒီအတိုင်းပဲဦးဇင်းတို့ပြောပြန်မေတ္တာပွားခြင်းအကျိုး7မျိုးဆိုပြီးမှယောဂီတွေတော်တော်များများတော့သိနေကြတယ်ယဉ်နှိနေကြတယ်။သို့တော်လည်းပဲဒီမှာမေတ္တာဘာဝနာကမ္မဋ္ဌာန်းကိုပြောပြနေတာဖြစ်တဲ့အတွက်အဲ့တော့မေတ္တာပွားခြင်းကြောင့်ရရှိနိုင်တဲ့အကျိုးတွေကိုလည်းပဲအကျိုး7မျိုးကိုလည်းပဲဒီမှာပြောပြသွားမယ်။အဲ့တော့မေတ္တာပွားလို့ရရှိနိုင်တဲ့အကျိုး7မျိုးကဘာတွေတော့ဆိုရင်အဲဦးဇင်းတို့ဒီအတိုင်းပဲပြောလိုက်မယ်နော်ဒုက္ခံဒုပတိတဲ့ချမ်းသာစွာအိပ်စေရခြင်းအကျိုးရှိတယ်နံပါတ်1ကဒုက္ခံဒုပတိချမ်းသာစွာအိပ်စေရခြင်းအကျိုးရှိတယ်ချမ်းသာစွာအိပ်စေနိုင်တယ်အဲ့တော့ဦးဇင်းတို့ဒီမှာယောဂီတွေတော်တော်များများတချို့ပေါ့လေအကုန်တော့မဟုတ်ပါဘူးလာလာတစ်ခါတစ်ခါလာလာရှောက်ကြတယ်အဲဒီကညညဆိုရင်အိတ်မပြောဘူးဖြစ်နေတယ်ဗျာဟုတ်လားအိတ်မပြောဘူးဖြစ်နေတာတရားကိုနင်လားငါလားစူးစမ်းအထုတ်လို့အိတ်မပြောရင်တော့ကဲတရားသာအထုတ်နေဒီလိုပြောတာဟုတ်လားအဲမဲ့တို့ရဲ့အဲတို့ရဲ့နောက်ကျောင်းနေပေါ့လေပူဆွေးစရာတွေကိုတွေးပြီးမှဒီလိုအိတ်မပြောဘူးဆိုရင်တော့ဘာဖြစ်တော့မေတ္တာကိုသာများများပွားပါမေတ္တာကိုတေချာပွားရင်ခက္ခဏနကြာကြာနနပွားရင်တော့ချမ်းသာစွာအိတ်ဆက်လို့ရပါတယ်ဒီလိုတိုက်တွန်းရတာအဲ့တော့တချို့သောပုဂ္ဂိုလ်တွေကအိပ်စက်တဲ့အခါမှာကြီးအော်တယ်လို့ပဲဟုတ်လားသုံးဖို့ဟိုဟာပေါ့လေကျဲကျဲလောင်လောင်ကြီးတွေဟောက်ပြီးမှအဲဟိုလူဒေလွန့်နဲ့ဒီလိုအိပ်စက်ကြတာချမ်းသာတာမအိပ်စက်ကြအောင်သို့တော့မေတ္တာပွားတဲ့ပုဂ္ဂိုလ်ကျတော့မေတ္တာပွားလိုက်တာနဲ့မေတ္တာရဲ့စွန့်အင်ကြောင့်မို့ချမ်းချမ်းသာသာအိပ်စက်ရတယ်အဲ့ဒီပုံကိုယ်တွေလို့ဆင်းရဲဆိုတာမအိပ်စက်ရဘူးသူတို့အိပ်စက်တဲ့အခါကျရင်ဘာဖြစ်တော့ဆိုရင်တမာပတ်တိန်တမာပန်နောဝိယဟောဒီတဲ့တမာဘဝင်စားနေတယ်လို့ပဲအဲ့ရင်းနဲ့တမာဘဝင်စားနေတဲ့ပုံကိုယ်လို့ပဲဟုတ်လားအဲ့တော့တမာဘဝင်စားတယ်လို့ချမ်းချမ်းသာသာနဲ့ငြိမ်ငြိမ်စိမ့်စိမ့်နဲ့ဟိုလူဒီလွန်မလောက်ရပဲနဲ့အိပ်စက်ရတယ်တဲ့အဲ့ဒါမေတ္တာပွားခြင်းရဲ့အကျိုးတရားပဲနံပါတ်1နံပါတ်2ကဒုက္ခံပฏิပုစ္ဆတိချမ်းသာစွာအိယာမနိုးထရရတယ်အဲ့တော့တချို့သောပုဂ္ဂိုလ်တွေမေတ္တာမပွားဘူးဆိုရင်ပေါ့လေအိယာထားတဲ့အခါကျရင်ဗာလဲညီတွားပြီးမှဟုတ်လားကိုကြောဆန့်လိုက်လက်ဆန့်လိုက်ဒီလိုဆန့်ပြီးမှထကြရတယ်စင်စင်ရဲနဲ့ထကြရသို့သောမေတ္တာပွားတဲ့ပုဂ္ဂိုလ်ကျတော့အဲ့လိုမဟုတ်ပဲနဲ့ချမ်းချမ်းသာသာနဲ့ထရတယ်ဟုတ်လားဘရုံမာဂျာပန်နေပွင့်လာတဲ့အခါမှာဘရုံမာဂျာပန်ပွင့်လာတယ်လို့ပဲချမ်းချမ်းသာသာနဲ့လူးလွန့်ခြင်းမရှိဘဲနဲ့အဲ့ရာကနေပြီးမှထရတယ်တဲ့ကဲအဲ့ဒါမေတ္တာဘဝခြင်းအကျိုးနော်အဲ့ဒါအိတ်နိုးချမ်းသာဆိုတာအိတ်တဲ့နေရာမှာလည်းပဲချမ်းချမ်းသာသာအိပ်စေရတယ်အဲ့ရာကနိုးလာတဲ့အခါမှာလည်းပဲချမ်းချမ်းသာသာနိုးထရတယ်ဟုတ်လားပင်ပန်းမှုမရှိဘူးလူးလွန့်ညှိတွားမှုမရှိဘူးချမ်းချမ်းသာသာနဲ့ထားရတယ်ဒါမေတ္တာပွားခြင်းရဲ့အကျိုးပဲနောက်တစ်ခါနံပါတ်3ကနပပကံသူပိနံပတ္တိကဲအိတ်တဲ့အခါမှာလည်းပဲအိမ်မက်တွေမက်ကြအိမ်မက်တွေမက်ကြတဲ့အခါမှာကောင်းတဲ့အိမ်မက်ကိုပဲမက်တယ်နော်ကောင်းတဲ့အိမ်မက်ကိုပဲမက်တယ်
ကောင်းတဲ့အိပ်မက်ကိုမက်တယ်ဆိုတော့ဘလို့အိပ်မက်တည်တော့ဆိုရင်အိပ်မက်ထဲမှာဟိုမှာရွှေဘုံစီတီကြီးကိုသွားပြီးမှဖူးကြရတာဟလာဝန်တာအာရနဲ့အဲရွှေဘုံစီတီကြီးကိုအဲသွားပြီးမှဖူးညော်ကြရတဲ့ပုံစံမျိုးပြီးတော့တရားပွဲမှာတရားနာကြနေရတဲ့ပုံစံမျိုးဒီလိုကောင်းတဲ့အိမ်မက်တွေကိုပဲမက်တာဥမာတရားအားထုတ်နေကြတဲ့ပုံစံမျိုးအလိုတန်းနေလုပ်နေကြတဲ့ပုံစံမျိုးဒါမျိုးကောင်းတဲ့အိမ်မက်တွေကိုပဲမက်တယ်တဲ့တခြားပုဂ္ဂိုလ်တွေကြတော့မက်တာမပွားဘူးဆိုရင်အိမ်မက်တော့မက်တယ်မက်တဲ့အခါကျရင်ဘာဖြစ်တော့တခိုးတွေကနေပြီးမှတခိုးသမားတွေကနေပြီးမှသူတို့ဟိုဝိုင်းရံထားတဲ့ပုံစံမျိုးတတ်တော့မဲ့ပုံစံမျိုးနှိပ်စက်နေတဲ့ပုံစံမျိုးဒါမျိုးတခါလေကြရင်လည်းပဲတောင်ကပန်းပြားတောင်ကပန်းကနေပြီးမှပြုတ်ကျသွားတဲ့ပုံစံမျိုးဟုတ်လားအော်ရေတွေနှစ်နေတဲ့ပုံစံမျိုးစသည်ဖြင့်မကောင်းတဲ့အိမ်မက်တွေကိုပဲမက်တယ်ဟုတ်လားအဲ့တော့မေတ္တာပွားတဲ့ပုဂ္ဂိုလ်ကျတော့ပါလေကောင်းတဲ့အိမ်မက်ကိုပဲမက်တယ်မကောင်းတဲ့အိမ်မက်တွေကိုမမက်ဘူးတဲ့အဲ့တော့ကောင်းတဲ့အိမ်မက်ကိုပဲမက်ချင်တယ်ဆိုရင်တော့ဘာဖြစ်တော့အဲ့ဒါမေတ္တာလားများများပွားကြမကောင်းတဲ့အိမ်မက်တွေခဏခဏမက်တယ်လို့လာပြောကြတယ်တချို့အဲ့လိုပြောပြီဆိုရင်အဲ့ဒါမေတ္တာကိုပွားမေတ္တာကိုနာနာပွားမေတ္တာကိုများများပွားပွားရင်ကောင်းတဲ့အိမ်မက်တွေမက်လာလိမ့်မယ်မကောင်းတဲ့အိမ်မက်တွေမမက်တော့ဘူးအဲ့တော့အဲ့ဒီမှာလည်းပဲအိမ်မက်မက်တဲ့အခါကျရင်အကြောင်းတွေကအမျိုးမျိုးရှိတယ်အကြောင်းအမျိုးမျိုးထဲမှာဓာတုခောဘတန်ဓာတုခောဘတော်တဲ့ဓာတ်6ချာလို့မက်တာလည်းပဲရှိတယ်ဓာတ်တရားမညီမျှဘူးဆိုရင်တခါလေကျရင်ပူတဲ့အခါကျရင်ပူတဲ့နေရာမှာအိတ်တဲ့အခါကျရင်ဘာဖြစ်တော့မိတွေလောင်နေသလိုမျိုးဟုတ်လားနေဘူးကြဲကြဲထဲမှာသွားနေရတဲ့ပုံစံမျိုးဒီလိုတွေမက်တတ်တယ်ပေါ့ဓာတ်6ချာလို့ခေါ်တယ်တခါလေကျရင်အေးတဲ့အခါမှာမဆောင်မချုံမိပဲနဲ့အိတ်လိုက်တာမျိုးဘာမျိုးဆိုရင်ဓာတ်ကမညီမျှတော့အေးဓာတ်ကလွန်ကဲနေပြီဆိုရင်ဘာဖြစ်တော့အော်ရေမြစ်ထဲမှာရေကူးနေရတဲ့ပုံစံမျိုးရေခဲတောင်မှာသွားနေရတဲ့ပုံစံမျိုးဒီလိုတွေခေယံ6ချာနဲ့မက်တာဒါကတော့ဗာလဲဓာတုခောဘတော်တဲ့သူကဓာတ်6ချာလို့မက်တာပြီးတဲ့အခါကျရင်တစ်ခါတစ်ခါကျရင်အိမ်မက်မက်တဲ့အခါမှာဒေဝတောပတဟာရတော်တဲ့အဲသူကအနုဗုဒ္ဓပုဗ္ဗတော်တဲ့အနုဗုဒ္ဓပုဗ္ဗတော်ဆိုတာရှေ့ကမိမိတွေ့ကြုံခံစားခဲ့ရတာတွေရှိလို့မို့အဲ့ဒါတွေကိုပြန်လဲအောက်မေ့သတိရပြီးမှမက်တာမျိုးပေါ့နော်ဒါကတော့တခုနောက်တခုကဒေဝတောပတဟာရတော်အိမ်မက်တဲ့အခါမှာနတ်တွေကနေပြီးမှအဲ့ဒါဆောင်းလို့မက်တာပေါ့နော်နတ်တွေကနေပြီးမှမက်အောင်ပြုလုပ်လို့လည်းပဲအိမ်မက်တာရှိအဲ့တော့ခုနနတ်တွေကအိမ်မက်အောင်ပြုလုပ်တဲ့နေရာမှာမေတ္တာပွားတဲ့ပုဂ္ဂိုလ်ဆိုရင်ကောင်းတဲ့အိမ်မက်တွေသူတော့ပေးမှာပဲမေတ္တာမပွားတဲ့ပုဂ္ဂိုလ်ဆိုရင်ဘာဖြစ်တော့မကောင်းတဲ့အိမ်မက်တွေပေးမှာပဲအဲဒါမျိုးအဲ့တော့မကောင်းတဲ့အိမ်မက်တွေမကောင်းတဲ့အဲဘလူးလိုဘာလိုလိုဒီလိုအရေးရောင်နေပြတာမျိုးဒါမျိုးဖြစ်နိုင်တာပေါ့ဒါဟာအိမ်မက်မက်တဲ့အခါမှာမေတ္တာမပွားတဲ့အတွက်နတ်တရားဆောင်တဲ့အခါလည်းပဲအိမ်မက်မက်နိုင်တယ်သို့တော့မကောင်းတဲ့အိမ်မက်တွေကိုပဲမက်ဖို့များတယ်နောက်တစ်ခါပုဗ္ဗနိမိတ္တတော်တဲ့နမအိမ်မက်မက်တဲ့အခါကျရင်တော့နောက်ကျရင်တခုဖြစ်မှာပေါ့နော်ပုဗ္ဗနိမိတ်ကြောင့်မို့ရှေ့ပြေးအနေနဲ့မေတ္တာမျိုးဒါလည်းပဲအိမ်မက်မက်ခြင်းအကြောင်းတစ်မျိုးဥပမာထားပါတော့ဖေယလောင်ဒိဋ္ဌတမင်းသားမေတော်မာယာရဲ့ဝမ်းမှာပဋိသင်္နေပဋိသင်္နေနေတော့မယ်ဆိုတော့မေတော်မာယာဘယ်လိုအိမ်မက်မက်တော့ဟောသူ့ရဲ့ဝမ်းထဲကိုဆင်ပြူတော့တစည်းဝင်လာတဲ့ပုံစံမျိုးနော်အဲဒီလိုအိမ်မက်မက်တယ်ဒါဟာတကယ်ဖေယလောင်ပဋိသင်္နေနေတော့မယ်ဆိုတော့ပုဗ္ဗနိမိတ်မျိုးပဲအဲအဲ့လိုကြောင့်မို့မက်တာလည်းပဲရှိတယ်တဲ့အဲနောက်မကောင်းတာတွေတွေ့တော့မယ်ဆိုရင်လည်းမကောင်းတဲ့အိမ်မက်တွေမက်တာပေါ့လေမကြခင်တွေ့ရတော့မယ်ဆိုရင်ဒါမျိုးအဲ့ဒါကိုတော့ပုဗ္ဗနိမိတ်ကြောင့်မက်တယ်လို့ခေါ်တယ်။အဲ့လိုအိမ်မက်တွေမက်တဲ့အချိန်မှာအဲ့ပုဗ္ဗနိမိတ်ကြောင့်မက်တာကတော့မှန်ကန်တတ်တယ်။အဲ့ကျန်တဲ့အကြောင်းတွေကြောင့်မက်တာမက်တဲ့အိမ်မက်တွေကတော့ခေယံ6ချားမက်တဲ့အိမ်မက်တွေမမှန်ကန်တတ်ဘူး။ဒေဝတောပတဟာရလို့ခေါ်တဲ့နတ်တွေကနေပြီးမှပြလို့မက်တဲ့အိမ်မက်ကတခါလေကျရင်မှန်တာလည်းရှိတယ်မမှန်တာလည်းရှိတယ်ပေါ့နော်။အဲ့မျိုး။ကဲအဲ့ဒါအိမ်မက်ကိုဒီမှာနတ်ဘဘကံသူပိဏံပတ္တတိလို့ဂျုံတန်နဲ့အဲ့ဒါအိမ်မက်မက်ရခြင်းအကြောင်းလေးချက်ပေါ့ကိုကဥစဉ်ပြောပြလိုက်တာကဲအဲ့တော့ကောင်းတဲ့အိမ်မက်တွေမက်ချင်တယ်ဆိုရင်မေတ္တာပို့ပြီးမှတာအဲ့ကြတော့เนาะမကောင်းတဲ့အိမ်မက်တွေအဲခဏခဏမက်နေတယ်ဆိုရင်အဲ့ဒါပြောမနေနဲ့မက်တာတာပွားတော့တခြားရှိသွားပြီးမှအ
အကြံဉာဏ်သွားတောင်းမနေနဲ့ဘေးရန်နေရတရားတွေသွားလုံးမနေနဲ့မေတ္တာတာပွားလာကောင်းတဲ့အိမ်မက်တွေပဲမေတ္တာနော်ကဲနောက်တစ်ခုကတော့မနုဿာနံပိယောဟောတိတဲ့မနုဿာနံပိယောဟောတိလူတွေရဲ့ချက်ခင်မျက်နှာမှုကိုခံရတယ်အဲ့တော့မေတ္တာပွားတဲ့ပုဂ္ဂိုလ်ကလူတွေကသူတို့ကိုချက်ခင်မျက်နှာကြတယ်မိမိရဲ့လက်ယင်ဘက်မှာဆွဲထားတဲ့လက်ဆွဲလို့ပြီးတော့မိမိရဲ့ခေါင်းမှာပန်ဆင်ထားတဲ့ပန်းကုန်းလေးတွေပန်းကုန်းနေလို့ပဲဒီပုဂ္ဂိုလ်တွေကိုမျက်တွန်းတဏှာနဲ့ဆက်ဆံပြောဆိုကြတယ်ချက်ခင်မျက်နှာကြတယ်အဲဒေါသမရှိဘူးဆိုရင်တော့ဒေါသမရှိတဲ့ပုဂ္ဂိုလ်လူတိုင်းကချက်ခင်မျက်နှာကြတာပဲဟုတ်ပြီနော်အဲကြောင့်မို့ဒေါသမရှိဘူးဆိုတာမေတ္တာကလည်းပွားဒေါသကလည်းနဲဆိုရင်တော့ဒီပုဂ္ဂိုလ်လူတိုင်းကချက်ခင်မျက်နှာကြတယ်ပေါင်းတင်ဆက်ဆံခြင်းကြတယ်ကဲအဲ့တော့လူတွေကနေပြီးမှချက်ခင်မျက်နှာမှုကိုလိုလားတယ်ဆိုရင်မေတ္တာပွားတော့လူတွေကငါ့ကိုအမုန်းများနေပြီလူတိုင်းကငါ့ကိုမကြိုက်ကြတော့ဘူးဆိုရင်အဲ့ဒါမေတ္တာနဲနေလို့မေတ္တာမပွားလို့ဒီလိုတာမှတ်လိုက်တော့အဲ့တော့တပည့်တော်လူတိုင်းကနေပြီးမှချက်ခင်မျက်နှာကိုလိုချင်ပါတယ်လို့ပြောတာအဲ့မေတ္တာတော့မပွားဘူးဆိုရင်တော့မရဘူးအဲ့မေတ္တာပွားရင်တော့လူတိုင်းကချက်ခင်မျက်နှာမှုဖြစ်ကြလိမ့်မယ်ဟုတ်ပြီနော်ကနောက်တစ်ခုကနံပါတ်5အမနုဿာနံပိယောဟောတိတဲ့အမနုဿာတို့အမနုဿာလို့ခေါ်တဲ့ဟုတ်လား ancient being ပေါ့နော်ဒီနတ်တွေဂျန်တဲ့တစီတရေတွေရောပေါ့လေအကုန်လုံးမမြင်ရတဲ့ပုဂ္ဂိုလ်တွေအမနုဿာလို့ခေါ်တာအမနုဿာလို့ပြောလိုက်တော့အပြင်လူမဟုတ်တဲ့ပုဂ္ဂိုလ်တွေပေါ့ဒီပုဂ္ဂိုလ်တွေကချက်ခင်မျက်နှာမှုကိုလည်းပဲခံယူရတယ်ကဲအဲ့ဒီနေရာမှာအဲ့တော့ပြောချင်တာနတ်တွေချက်ခင်မျက်နှာကြတယ်ဂျန်တဲ့မကောင်းတဲ့တစေတရေလိုပုံကိုယ်တွေလည်းပဲမိမိကိုအနှောက်အယှက်မပေးနိုင်ဘူးမေတ္တာရဲ့ဆွမ်းအင်ကြောင့်ဘယ်လိုတော့ဆိုတော့အဲ့ဒီမှာဦးဇင်းတို့စာမှာဆိုထားတာတခုရှိတယ်ဝိတာခဝိတာခဆိုတော့နော်ဝိတာခမထေဝိတာခမထေဆိုတာအိန္ဒိယပြည်ပတ္တလိပုတ်မြို့ဒါပဲအဲ့ဒီအချိန်မှာသီလင်္ဂနိုင်ငံကသာသနာသိထွန်းတောက်နေတယ်ဟုတ်လားဓာယီတွေဓမ္မကြီးတွေကြားဦးတဲ့အတိုင်းယဟန္တာတွေသိပေါ်တဲ့အခက်ပေါ်လေအဲ့တော့သူတို့ပြောစမှပြုကြတယ်ကောင်းကင်မှာစဘာယဟန္တာတွေပေါ်လွန်းလို့စဘာနေလန်းလို့တောင်မချောက်နိုင်ဘူးဆိုဟုတ်လားယဟန္တာတွေကကောင်းကင်မှာပဲသွားလာနေကြတယ်အဲ့တော့ဇန်ပင်ញင်ရတဲ့ယဟန္တာတွေအများကြီးရှိတဲ့ခက်ပေါ့အဲ့လိုသီလင်္ဂါမှာယန္တာတွေတိတ်ပေါ်တဲ့ခက်ဖြစ်တော့အဲ့ဝိတာခတကားကလည်းပဲသီလင်္ဂါနိုင်ငံကိုသွားပြီးမှတရားထုတ်ခြင်းအဲ့အထုတ်ခြင်းတော့သူ့ရဲ့မိသားစုသူ့ရဲ့ဇနီးနဲ့သူ့ရဲ့အကုန်လုံးမိသားစုတွေကိုစွန့်လွတ်သူ့ရဲ့စီးပွားဥစ္စာတွေကိုစွန့်လွတ်ပြီးမှသူတို့ခက်ကကဟာပနပေါ့နော်အဲဒေါ်လာပေါ့လေဒေါ်လာလောက်ကိုယူပြီးမှကဲအဲ့ဒီသီလင်္ဂါနိုင်ငံကိုတင်ပေါ်စီးပြီးမှသွားတာသူကကုန်ရောင်းကုန်ဝယ်မှုမှကျွမ်းကျင်တဲ့အတွက်အဲ့ဒီဒေါ်လာနဲ့ပဲကလမ်းမှာတစ်လလောက်သူသွားတဲ့အချိန်တော့အတွက်မှာသူစီးပွားရေးလုပ်သွားတာအဲ့တော့တစ်လအတွင်းမှာဒေါ်လာ1,000လောက်ရတယ်ပေါ့နော်ပိုက်ဆံသူတို့ရဲ့ currency 1,000လောက်ရပြန်နောက်ဆုံးမေးပြူပြီးမှမဟာဝိဟာရကျောင်းတိုက်ကိုသွားပြီးမှအဲ့ဒီမှာယဟန်ပြူတယ်ဆိုကြပါစို့သူရဲ့ပစ္စည်းဥစ္စာတွေကိုလည်းအကုန်စွန့်လွတ်လိုက်ပါယဟန်ပြူပြီးတဲ့အခါကျတော့9ဝါလောက်အထိပရိယတ္တိစာပေတွေကိုသင်ယူတယ်အထူးသဖြင့်ဦးဇင်းတို့ခေါ်တာနေတ္တယမုတ်ဇကာတဲ့နေတ္တိဆရာလွတ်တူတဲ့နေနိုင်အောင်လို့အဲဝီနီကိုလည်းပဲကျွမ်းကျင်အောင်လုပ်ရတယ်ပါတိမောက်ကိုလည်းပဲရအောင်လုပ်ရတယ်အဲမျိုးပေါ့နော်အဲ့တော့သူက9ဝါလောက်ဆရာနဲ့ဝီနီတွေလည်းပဲသင်ယူကျွမ်းကျင်အောင်လုပ်ချက်မှတ်ဆရာရှိတာတွေလည်းချက်မှတ်ပြီးတဲ့အခါကျရင်တောထဲမှာတူတဲ့နေလေးရှိအဲ့တော့မဟာဝိဟာရအကြောင်းတိုက်မှာကမ္မဋ္ဌာန်းတရားတွေကိုလည်းပဲသူကသင်သွားပြီးမှရောက်လေအကြောင်းတိုက်မှာသူကကမ္မဋ္ဌာန်းတရားအထုပ်ပြီးမှဒီလိုနေတာအဲ့တော့တကြောင်တိုက်ရင်သူက၄လလောက်ပဲနေတာ၄လတည်းပို့ပြီးမနေဘူးပြီးရင်တခြားအကြောင်းကိုပြောဒီပုံစံနဲ့တတော်ဝင်တတော်ထွက်နဲ့နေလာနေလာတဲ့အခါကျတော့အဲ့မှာနောက်ဆုံးစိတ်တလတောင်ကျောင်းဆိုတာအဲစိတ်တလတောင်ကျောင်းဆိုတာအဲ့ခက်ကရန္တာတွေတိတ်ပေါ်တဲ့အကြောင်းတိုက်ပေါ့နော်တောကျောင်းကြီးအကြောင်းတိုက်ကိုသွားကဲအကြောင်းတိုက်ကိုရောက်တဲ့အခါကျတော့မေတ္တာဘာဝနာကမ္မဋ္ဌာန်းကိုအဓိကပွားများအထုတ်အဲ့တော့မေတ္တာကိုပွားများအထုတ်တော့မေတ္တာဇံနေရမယ်ပေါ့ဒီမေတ္တာဇံကိုအခြေခံပြီးမှ
ဝိပဿနာကမ္မဋ္ဌာန်းတွေကိုအပွားများအထုတ်နေလေးရှိတယ်ပေါ့ကဲအဲ့ဒီအကြောင်းမှာလည်းပဲထုံးစံအတိုင်းပဲလေးလလောက်ပဲနေတော့လေးလပြည့်တဲ့အခါကျရင်သူတခြားတစ်ကြောင်းကိုပြောင်းတော့မယ်ဆိုပြီးမှပြင်ဆင်တာပြင်ဆင်နေတဲ့အချိန်မှာကဲအဲ့ဒီမှာရှေ့မှာရှိတဲ့ကျုပ်ပင်ဆောင်နှက်ကဟုတ်လားသူ့ရဲ့လေကားရင်းမှာလာပြီးမှငိုနေသူသွားကနေအဲ့တော့သွားကနေငိုတော့ဝိတာကမထေကဝိတာကမထေကဘာဖြစ်တော့ဝိတာကမထေကမေးတယ်အဲတင်ရဘယ်သူလဲဆိုတော့ကျွန်ုပ်ကဒီအရှင်ဘုရားရဲ့အကြောင်းရှေ့မှာရှိတဲ့ကျုပ်ပင်ဆောင်နဲ့နှက်ပါကျုပ်ပင်မှာနေတဲ့နှက်ပါဆိုဘာဖြစ်လို့ငိုတာရောဆိုတော့အရှင်ဘုရားသွားတော့မယ်ဆိုလို့ဟောငါမသွားတော့မင်းတို့ကဘယ်လိုအကျိုးတွေရလို့ရောဆိုအရှင်ဘုရားရှိနေတဲ့အခါမှာအရှင်ဘုရားရဲ့မေတ္တာစွန့်အားကြောင့်မို့နတ်တရားတယောက်နဲ့တယောက်ညီညွတ်ကြတယ်ရံမဖြစ်ကြဘူးဗျာချမ်းသာသာသာနဲ့နေရတယ်တကယ်လို့အရှင်ဘုရားကဒီကြောင်းကထွက်သွားပြီဆိုရင်အရင်တုန်းကလိုပဲတပည့်တော်တို့နတ်တွေအချင်းချင်းလည်းပဲကွဲပြားကြလိမ့်မယ်တယောက်နဲ့တယောက်ရံနေဖြစ်ကြလိမ့်မယ်တဲ့ညှင်းခုန်ခိုက်ရံနေဖြစ်ကြလိမ့်မယ်ဒါကြောင့်မို့တပည့်တော်ကငိုရတာပါအရှင်ဘုရားကိုဒီကနေပြီးမှကြွမသွားစေချင်ပါဘူးတဲ့ကဲအဲ့လိုပြောတဲ့အတွေ့ဘာဖြစ်တော့အဲ့တော့ကဲမင်းတို့အကျိုးရှိတယ်ဆိုရင်လည်းပဲငါဆက်ပြီးမှနေပေးပါမယ်ဆိုပြီးတော့နောက်ထပ်လေးလနေဟုတ်လားနောက်ထပ်လေးလနေတော့မေတ္တာဘာဝနာကိုပဲအဓိကအားထုတ်တာပဲအဲအားထုတ်တော့ကဲလေးလပြည့်တဲ့အခါကျရင်နောက်တစ်ချောင်းကိုပြောင်းမယ်ဆိုပြီးပြင်ဆင်တဲ့အခါထို့အတူပဲဒီနှက်ကလန်ကိုပြန်ဒီလိုဒီလိုနဲ့လေးလလေးလလေးလနဲ့တိုးသွားလိုက်တာနောက်ဆုံးပါဖြစ်တော့ကဲအဲ့ဒါအဲအเจ้าမှာပဲအဲ့ဒါပြန်တော်မူသည်အထိနေသွားရတယ်အဲအเจ้าမှာပဲစိတ်တလတောင်เจ้าမှာပဲဝိတကမတေရယန္တာဖြစ်ပြီးမှအဲ့ဒါပြန်လွန်တော်မူသည်နေသွားရတယ်အဲ့ဒါဘာဖြစ်လို့နတ်တရချစ်တာနော်နတ်တရချစ်တာအဲဒါကြီးတို့လည်းပဲနတ်တရချစ်လို့အဲ့ဒါအမေရိကနတ်တရချစ်လို့အမေရိကနေဘယ်မှသွားမရဘူးပြန်တယ်ဟုတ်လားအမေရိကမှာပဲနေနေရတယ်အဲ့တော့နတ်တရချစ်ပြီဆိုရင်အဲ့လိုပဲအဲ့တော့သူတို့နတ်တီရဲ့ချစ်ခင်မြတ်နူးကိုရချင်တဲ့ဆိုရင်ဘာဖြစ်တော့မေတ္တာဘောနာကိုပွားများကြ။နတ်တီရဲ့မချစ်ဘူးဆိုရင်ဥမာဒီเจ้าမှာပဲနေတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်တခြားတနေရာမှာနေတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်နတ်တီမကြိုက်တာကိုလုတ်ပြီဆိုရင်နတ်တီကအဲ့ဒါဒီเจ้าကမြန်မြန်ထွက်အောင်လုပ်ပါပဲဟုတ်လားတမ်းပြော။အဲ့တော့နတ်တီချစ်ပြီဆိုရင်တော့နတ်တီရဲ့ဒီเจ้าမှာနေပြီဆိုရင်ဒီเจ้าမှာပဲအဲကြာရှည်သာသနာအလုပ်တွေလုပ်နိုင်အောင်စသည်ဖြင့်ဒီလိုအဲသူတို့ချစ်ခင်မြတ်နူးမှုကိုပြယူမှဒီလိုပဲနေကြမယ်။ဟုတ်ပြီနော်။ကဲအဲ့ဒါဝိတာခမထေအကြောင်းအဲ့တော့ဝိတာခမထေလိုပဲနတ်တရချစ်ခင်မြတ်နိုးမှုကိုလိုချင်နေဆိုရင်ဘာလို့ရမှာလဲဆိုရင်မေတ္တာကိုများများပွားကြအဲတခုတော့ရှိတယ်နော်အဲ့ဒါဟိုနေ့ကပဲဥစဉ်အဲ့ဒီနီးရီးယားတုန်းကတော့အင်္ဂလိပ်လိုတခါဟောလိုက်သေးတယ်ဟုတ်လားအဲ့တော့နတ်တရချစ်ခင်မြတ်နိုးတယ်ဆိုတာကတကယ်ချစ်ခင်မြတ်နိုးတာအကျိုးလိုလားလို့ချစ်ခင်မြတ်နိုးတာမျိုးကတော့မဆိုးဘူးသို့တော်အဲ့ဒီမှာနတ်တရနေပြီးမှယဟန်နေပုံနေပြပြီးကောင်းကင်မှာပြန်နေတာမျိုးတရားထိုင်တဲ့အခါကောင်းကင်မှာထိုင်နေရမျိုးဒီလိုတွေပြပြီးတဦးတယောက်ကမြင်လိုက်ပြီဆိုရင်ဒီသတင်းတွေပြန့်နှံ့သွားပြီဆိုရင်ဘာဖြစ်တော့အဲ့ဒါလူတွေတားလာလိမ့်မယ်လူတွေတားလာပြီးမှဒီဒီဆရာတော်ကတော့ယဟန်တာပဲဘာညာဆိုတော့မြန်မာမှာလက္ခဏာနဲ့ဖြစ်လိမ့်ရှိအခုလည်းပဲဖြစ်နေတာတွေရှိကောင်းရှိလိမ့်မယ်တချို့နေတချို့မှန်မှန်ကန်ကန်သတင်းတွေလွှင့်သလိုတချို့မှန်မှန်မကန်လည်းရှိကောင်းရှိလိမ့်မယ်ဒါတော့အဲ့လိုဖြစ်လာပြီဆိုရင်တော့တတိထားမှာတကယ်နတ်တရားချစ်လို့လောက်တာလားအနှောက်ယှက်ပေးခြင်းလို့လောက်တာလားဟုတ်လားအဲ့တော့မာရတ္တဇနီယသုတ်အရာဆိုရင်တော့မာနကလည်းပဲနှောက်ယှက်ခြင်းဥမာတစုံတယောက်သောပုဂ္ဂိုလ်ရန်တော်တွေတရားထုတ်လို့မရအောင်ဒေါသတွေဖြစ်အောင်ဆိုပြီးမှဘာဖြစ်တော့အဲမကောင်းတဲ့နေလွင့်တာမျိုးဆဲဆိုတာမျိုးတွေဒီလိုလောက်လေးရှိတယ်ပေါ့ဆဲဆိုအောင်လောက်လေးရှိတယ်ပေါ့မယန္တော်တွေသူတရားနဲ့သူအထုတ်နေတယ်လောဘဒေါသတွေသူတို့မှမဖြစ်ဘူးဆိုရင်မနတ်ကနောက်ဆက်ခွင့်မရနိုင်မရနိုင်တဲ့အတွက်ဘာဖြစ်တော့နောက်ဆက်လို့မရဘူးအဲ့တော့သူဒေါသသို့မဟုတ်လောဘဖြစ်အောင်လောရမယ်တောင်းသူ့မှာရှိတယ်ယန္တော်တွေမှာလောဘဒေါသတွေဖြစ်လာပြီဆိုရင်တော့သူ့ရဲ့ under control of mara ဆိုပေါ့နော်မာရရဲ့အောက်ကိုမာရရဲ့လက်အောက်ကိုရောက်သွားတယ်အဲ့လိုမဟုတ်ဘဲနဲ့တရားဘာဝနာတွေကိုပွားများပြီးမှကမ္မထာအယုံမှာပဲမိမိဘာဝနာစိတ်ကိုတွတ်သွင်းပြီးနေကြတယ်သို့မဟုတ်အရိယာတွေယန္တာတွေဖြစ်သွားကြတယ်ဆိုရင်မနရဲ့လက်အောက်ကလွတ်သွားတဲ့သဘောရှိ။ဒါကြောင့်မို့သူတို့ဒီပုံကိုယ်တွေကိုနှောက်ယှက်လို့မရဘူး။ तू ကလောဘဒေါသဒီလိုတွေဖြစ်ပြီးမှကာမဂုဏ်တွေမှုလျော်ခံစားနေတဲ့ပုံကိုယ်မျိုးဒါမျိုးကဒါလည်း तू က control လုပ်လို့ရတယ်နှောက်ယှက်လို့ရတယ်။
ဒါကြောင့်မို့အကုန်လုံးကိုသူက control လုပ်ထားခြင်းတော့တရားဘာဝနာပွားများနေတဲ့ပုဂ္ဂိုလ်တွေကိုအရိယာပုဂ္ဂိုလ်တွေဖြစ်သွားမှနိဗ္ဗာန်ကိုမျက်မှောက်ပြုသွားမှယန္တာတွေဖြစ်သွားမှ तू မလိုလားဘူးမလိုလားတဲ့အတွေ့ပါဖြစ်တော့ယန္တာတွေဒေါသထွက်အောင် तू ကလုံမှာပဲဘယ်လိုလုံတော့ဆိုရင်အဲယန္တာတွေအမှတော်လိုက်နေတဲ့ယန္တာပုံစံမျိုးတွေ तू ဖြန်စင်ကောင်းဖြန်စင်မယ်ပြီးတော့ဘားတို့ night club တို့ကိုယဟန်ပုံစံအနေနဲ့သွားတာမျိုးအမျိုးသမီးတွေနဲ့အတူနေတာမျိုးစသည်ဖြင့်တလို့ဖြန်စင်မယ်ဖန်ဆင်းလိုက်တဲ့အခါကျရင်ဒကာဒကမတွေကအထင်ကြီးလွဲပြီးမှရန်တော်တွေဖြစ်ပြီးမှဒီလိုနေရသလားဒါတွေလုံနေရသလားစသည်ဖြင့်ဒေါသတွေထွက်ကြတယ်ဆဲဆိုကြတယ်ကြိမ်းမောင်းကြတယ်ဟောဟုတ်လား accusation လုပ်ကြတယ်ပေါ့စွပ်စွဲကြတယ်အဲ့လိုလုပ်တဲ့အခါကျတော့ဘာဖြစ်တော့ဒကာဒကမတွေလည်းပဲအဲ့လိုလုပ်တဲ့ဒကာဒကမတွေလည်းပဲဒါအပယ်ကျကြတယ်ပေါ့ဗျာရန်နေရတကယ်လုပ်တာမဟုတ်ဘူးတကယ်တမ်းမာနနဲ့မာနရဲ့အတိုင်းအဝိုင်းပုံစံတွေကဖန်ဆင်းပြီးမှပြကြတယ်အဲ့လိုလုပ်တတ်တယ်နော်အဲ့လိုလုပ်ပြီဆိုတော့အဲ့ဒါကကုတန္တမြတ်စွာဘုရားရှင်လက်ထက်ကအဲ့လိုမာနကနှောက်ယှက်တဲ့အတွက်မြတ်စွာဘုရားတပည့်တဘကတွေကိုမေတ္တာကရုဏာမုဒိတာဘာဝနာတွေပွားများကြဆိုတော့မေတ္တာကရုဏာမုဒိတာဘာဝနာတွေပွားများပြီးနောက်ဆုံးယန္တာဖြစ်တဲ့ပုဂ္ဂိုလ်တွေကဖြစ်ကြတယ်မဖြစ်ရင်တောင်မှမေတ္တာဇန်တွေကိုရရှိကြတဲ့အတွက်အဲ့လိုမာနကနှောက်ယှက်တော့လဲမာနရဲ့ဖန်ဆင်းမှုကြောင့်ဒဂရမတွေကဆဲရည်တော့လဲပဲယန္တော်တွေဟာဒေါသမဖြစ်ကြဘူးအဲ့တော့မန္နရဲ့အနောက်ရှေ့ကနေပြီးမှကာကွယ်နိုင်တယ်လို့ဒီလိုပြောတယ်အဲ့တော့အဲ့ဒီနီးနဲ့အသုံးမတည့်တော့ဟလာ the he changed the way of another way of fighting ပေါ့နော်အဲ့တော့မန္နကဒီနီးနဲ့ရန်တော်တွေကိုတိုက်ခိုက်လို့မရတော့ဘူးဆိုတော့နောက်တနီးနဲ့သူကတိုက်ခိုက်တယ်ဘယ်လိုတော့ဒေါသမဖြစ်ဘူးဆိုတော့လောဘဖြစ်အောင်လုပ်မှာပေါ့လောဘဖြစ်အောင်လုပ်မှာဆိုတော့ရန်တော်တွေကိုသူက extremely rebellious respect ဒီလိုဖြစ်အောင်လုပ်တာလွန်လွန်ကဲကဲအယုအသေးပြုအောင်လွန်လွန်ကဲကဲပူဇော်မှုတွေယုအသေးမှုတွေဒီလိုဖြစ်အောင်လုပ်တာဘယ်လိုလုပ်တော့သူ့ရဲ့တိုက်ွက်ကအဲ့တော့ရဟန်းတော်တွေကဲတရားတွေအထုတ်နေကြတယ်အထုတ်ပြီးတဲ့အခါကျတော့ကဲကောင်းကင်မှာပြန်နေကြတဲ့ရဟန်းတော်တွေအများကြီးဖြစ်အောင်ဖန်ဆင်းလိုက်တယ်ဒါမျိုးဟောမနေ့ကမှရဟန်းဖြစ်ခါစားရှိတယ်မနေ့ကမှတာမဏေဝတ်ခါစားရှိတယ်တာမဏေတွေကလည်းကောင်းကင်မှာဟုတ်လားတပိတ်ဖုံနေသင်္ကန်းနေချုပ်နေကြတယ်ဒါမျိုးဟောဒီကောင်းကင်မှာပြန်နေကြတယ်ပေါ့ဗျာပြောချင်တာဒါမျိုးတွေဖြစ်အောင်ဖန်တင်းလိုက်ဖန်စည်းလိုက်တယ်အဲ့လိုဖန်တီးလိုက်တဲ့အခါကျတော့ဘာဖြစ်တော့ဒါရမတွေကဟာဒီမှာရန်တော်တွေဟာကောင်းကင်မှာပြန်နေကြတယ်ငါတို့အရာတော်လိုက်တာဆိုပြီးမှလှူကြတယ်တန်းကြတယ်ရိုသေလေးစားမှုတွေပြုကြတယ်ပေါ့လွန်လွန်ကဲကဲကိုအဲ့လိုပြုတဲ့အတွက်ဒကာဒကမတွေကတော့နတ်ပြည်ကိုယောက်ကြတာပေါ့ကောင်းရာတုဂတိကိုယောက်ကြတယ်ဘာလို့လဲသူတို့ရကုသိုလ်ကံကြောင့်ပေါ့နော်သို့သောရန်တော်တွေကြတော့ဘာဖြစ်သွားတော့လာဘတက်္ကာရတိလောကတွေအဲ့ဒါမလိုအပ်ဖက်နဲ့လွန်လွန်ကဲကဲဖြစ်ကုန်အဲ့တော့လူတွေကတအုံးအုံးယောက်လာစင်ဘာဖြစ်မလဲဒီရန်တော်တွေအာမထုံနိုင်တော့တရားမထုံနိုင်တော့အဲ့ပြီးတော့ဒီလာဘတက်္ကာရတိလောကတွေအပေါ်မှာ Twitter တက်မဲ့မှုတွေဖြစ်သွားတယ် Twitter တက်မဲ့နေပြီဆိုရင်လောဘဖြစ်ပြီလေဟုတ်လားလောဘဖြစ်ပြီဆိုတော့တရားဓမ္မတွေအထုတ်လို့မတိုးတက်နိုင်တော့ဘူးဒီလိုဖြစ်တာအဲ့တော့အဲ့ဒါလည်းပဲမန္တရဲ့လက်ချက်နော်အဲ့ဒါဒီမှာလည်းပဲဦးဇင်းတို့နဲ့အတူနေတဲ့ဟိုတုန်းကတောရအကြောင်းနေမှာအတူနေခဲ့တဲ့ဆရာတော်တွေအဲတချို့ဒီလိုပဲဆရာတော်ဟိုနှမပြန်နေတဲ့ဘယ်နှမပြန်နေတဲ့ဆိုတဲ့သတင်းမျိုးလေးတွေဟုတ်လားကောင်းကင်မှာပြန်နေတဲ့ဆိုတဲ့သတင်းမျိုးလေးတွေအဲလွင့်လာရှိတယ်ဟုတ်တာလည်းရှင်းရှိမယ်မဟုတ်တာလည်းရှင်းရှိမယ်ပေါ့အဲ့တော့အဲ့ဒီသတင်းကတဦးလောက်ကမြင်လိုက်တယ်ဆိုရင်ဒီပုဂ္ဂိုလ်ကဒီသတင်းကိုဖြန့်လိုက်မှာလေဒါဟုတ်လို့ဖြန့်တာလည်းရှိနိုင်တယ်ဒါလို့မဟုတ်ဘဲနဲ့ဖြန့်တာလည်းရှိနိုင်တာပေါ့အဲ့ဒီအတွက်လူတွေကတအုံးအုံးရောက်လာပြီဆိုတော့ဘာဖြစ်တော့အဲ့ဒါဒီဆရာတော်ကတော့တရားထုတ်လို့မရတော့ဘူးတရားထုတ်လို့ဆိုရင်ဆက်ပြီးမှအထုတ်လို့ဆိုရင်နိဗ္ဗာန်ကိုမျက်မှောက်ပြုသွားမယ်ယန္တာတိဖြစ်ခြင်းဖြစ်သွားမယ်သို့တော့ဒီလိုမာနကလှည့်စားလိုက်တဲ့အတွက်လူတွေတအုံးအုံးရောက်လာတော့လဘသက်ကာရတိလောကတွေနဲ့အလုရှုပ်ပြီးမှတရားဓမ္မတွေဆက်ပြီးမှအာမထုတ်နိုင်တော့ဘူးဒီလိုဖြစ်သွားတာအဲ့တော့အဲ့လိုဆရာတော်တွေရှိတယ်အဲ့ဒီဆရာတော်ကိုမေးကြည့်လိုက်တော့ကဲဒီမေးကြည့်လိုက်တဲ့အခါကျတော့ဆရာတော်ကောင်းကင်မှာပြန်နေတယ်လို့သူများတွေပြောနေကြတယ်အဲ့ဒါဟုတ်သလားဆိုအချင်းချင်းကျတော့မေးလို့ရတယ်လေအဲ့ဒါမဟုတ်ပါဘူးတပြည့်တော်မှာအဲ့လိုပြန်နိုင်နေစွာမရှိပါဘူးတဲ့အဲ့ဒါနတ်တွေကပြတာဖြစ်နိုင်ပါတယ်တချို့ကျတော့လည်းအမှန်ကန်ဝန်ခံတာရှိနော်အဲ့တော့အဲ့လိုနတ်တွေကျတော့ချစ်လို့ပြတာလားကိုယ်ကိုတမင်အလို့ရှုပ်အောင်တရားဓမ္မတွေအာမထုတ်နိုင်အောင်လူတွေတအုံးအုံးရောက်လာအောင်ပြတာလားဆိုတော့အဲ့ဒါနည်းနည်းခွဲခြားဖို့တော့လိုတယ်ဟုတ်လားခုနဝိသကမထေရတို့တကယ်ချစ်တာမှန်တယ်
သို့သောဒီလိုကောင်းကင်မှာပြန်ပြရတယ်ဆိုရင်တရားလူတွေလဘတက္ကရာတိလောကတွေများလာပြီးမှတရားဓမ္မတွေအထုတ်ခွင့်မရနိုင်တော့ဘူးအာမထုတ်ရင်ဘာဖြစ်မလဲဒီလဘတက္ကရာတိလောကတွေအပေါ်မှာ Twitter တက်မြက်တာရှိမယ်အလုပ်တွေများလာတာရှိမယ်တရားမထုတ်နိုင်တော့ဘူးအာမထုတ်နိုင်တော့အဲ့တော့မာနကနောက်ဆက်လို့ရသွားပြီအဲ့တော့ပြောချင်တာမာနကနိဗ္ဗာန်ကိုမျက်မှောက်မပြုစေခြင်းဘူးအထူးသဖြင့်ယန္တာမဖြစ်စေခြင်းဘူးယန္တာဖြစ်သွားတဲ့ပုဂ္ဂိုလ်တွေကအောက်တော့ control of မာရဖြစ်သွားတယ်သူ control လုပ်လို့မရတော့ဘူးဟုတ်လားအဲ့ဒါကြောင့်မို့သူ control လုပ်လို့ရအောင်ဒေါသသို့မဟုတ်ราคะဓာတ်တွေဖြစ်အောင်သူကလှုပ်လေရှိတယ်ဖန်တီးလေရှိတယ်ကဲအဲ့ဒီဟာကတော့မာရတစ္ဆေနီယတုတ်မှာတော့အဲ့လိုပြောထားတယ်အဲ့တော့နှက်ပြတိုင်းနှက်ကချစ်လို့ပြတယ်ဒီလိုတော့မထင်နဲ့နော်အဲ့ဒါကိုယ့်ကိုမာနရဲ့အတင်းပဲနေရနောက်ရှက်ချင်လို့ပြတာဒါလည်းရှိတယ်အဲ့ဒါလေးလည်းမှတ်ထားအောင်ဟုတ်ပြီနော်အဲ့ဒါဒီလိုလူတွေကတအုံးရောက်လာပြီဆိုရင်ကိုကနိဗ္ဗာန်ရောက်အောင်တကယ်အထုတ်နဲ့နိဗ္ဗာန်မရတော့ဘူးဆိုရင်ဒါသူ့ရဲ့ control အောက်ပြန်ရောက်သွားတာပဲယန္တာဖြစ်မဲ့ပုဂ္ဂိုလ်ကယန္တာမဖြစ်တော့ဘူးဟုတ်လားနိဗ္ဗာန်မျက်မှောက်ပြုပြီးအရိယာဖြစ်မဲ့ပုဂ္ဂိုလ်ကအရိယာမဖြစ်တော့ဘူးဆိုရင်သူ့ရဲ့လက်အောက်ကိုပြန်ရောက်သွားတဲ့သဘောပဲအဲ့ဒါနတ်ကချစ်တာမဟုတ်ဘူးဒါကြတော့နတ်ကတကယ်သူ့ကို control လုပ်ချင်လို့ဒီလိုဖန်ဆင်းပြတယ်ဒါလေးလည်းပဲမှတ်ထားအောင်ဟုတ်ပြီနော်ကဲအဲ့တော့အဲ့လိုတွေ့လာတဲ့အခါကျတော့ကောက်တန္တမြတ်စွာဘုရားသူတပည့်တွေကိုအဲ့ညံမှာကျတော့အတုပါနုပတိနောကာယေဝိဟရထာတဲ့ခန္ဓာကိုယ်မှာအတုပါလို့နှလုံးသွင်းပြီးမှအတုပါဘောနာကိုပွားများပြီးမှနေကြပြီးတော့အာဟာရပတိကူလာတင်ကြီးနောစပွဲအာဟာရတွေအပေါ်မှာဆက်စုပ်ယွန်းစားစရာနဲ့နှလုံးသွင်းပြီးမှစားသုံးကြပြီးတော့တပ္ပလောကေတုအနပရတိတင်ကြီးနောတဲ့တလောကလုံးဟာဘာမှပြောစရာမရှိဘူးညီငွေစရာကြီးပဲလို့ဒီလိုနှလုံးသွင်းပြီးနေကြအဲ့တော့ပြောချင်တာကဒီကမ္ဘာလောကမှာရှိနေတဲ့လူတွေအကုန်လုံးနှစ်တရာအတွင်းမှာတည်ကြရမှာပဲလို့တည်ခြင်းတရားကိုဆင်ခြင်နေလည်းပဲဘာမှအတိတ်ပဲမရှိဘူးဒီကမ္ဘာကြီးမှာညီငွေလာလိမ့်မယ်ပေါ့နော်လောကကြီးအဲ့လိုမဟုတ်ဖဲနဲ့ဝိပဿနာကမ္မဋ္ဌာန်းတွေကိုအထုတ်နေလို့ဥမာနိဗ္ဗိဒဉာဏ်လောက်ကိုရောက်ပြီဆိုရင်လည်းပဲဒီမှာလောကမှာပျော်မွေ့စရာဆိုတာတခုမှမရှိဘူးဆိုတဲ့ဉာဏ်မျိုးတွေဖြစ်လာလိမ့်မယ်အဲကြောင့်အဲ့လိုဥပဒနာကမ္မဋ္ဌာန်းတွေကိုလည်းပဲပွားများအထုတ်နေကြဟုတ်လားသဗ္ဗသင်္ခါရေတုအနိစ္စနုပတိနောတဲ့သင်္ခါရတရားအလုံးဟာမမြဲကြပါလားလို့မမြဲခြင်းဆိုတဲ့အနိစ္စတင်ညာကိုလည်းနှလုံးသွင်းပြီးနေကြပြောချင်တာဥပဒနာဘောနာကိုပွားများအထုတ်ပြီးနေကြအဲ့လိုပွားများအထုတ်ပြီးနေကြလို့မြတ်စွာဘုရားတိုက်တွန်းလိုက်တော့ကဲအကုန်လုံးရန်တော်တွေဟာမြတ်စွာဘုရားရဲ့တိုက်တွန်းမှုအရာခုနကပြောခဲ့တဲ့အတုဘဘောနာတွေကိုလည်းပွားများကြတယ်မရဏနှုတ်တတိလိုဘောနာတွေကိုလည်းပဲပွားများကြတယ်အာဟာရပတိကူလတင်ညာပြီးတော့ဥပဒနာဘောနာတွေကိုလည်းပွားများကြတော့ကဲနိဗ္ဗာန်ကိုမျက်မှောက်ပြုပြီးရန်တာဖြစ်တဲ့ပုဂ္ဂိုလ်ဖြစ်ဆိုတော့အဲ့ဒါမာနကွန်ထရိုးလုပ်လို့မရတော့ဘူးဒါမျိုးဟုတ်လားအဲ့တော့မြတ်စွာဘုရားသတိပေးတယ်အခုတော့အဲ့ဒါဒဂါကြီးတွေကိုယ့်ကိုယ်ကသတိပေးကြတော့မြတ်စွာဘုရားကသတိပေးနိုင်တော့မှာမဟုတ်ဘူးဟုတ်လားပေးပြီးပြီအဲ့ဒါလေ့လာစာပေတွေလေ့လာရင်တော့အဲ့ဒါစာပေတွေကမြတ်စွာဘုရားအဆုံးအမတွေပဲဟုတ်ပြီနော်ကဲအဲ့လိုကလည်းရှိတယ်နော်အဲ့ဒါနတ်တွေပြရတဲ့ဆိုတိုင်းနတ်တွေကကိုယ့်ချစ်လို့ပြရလို့တော့မထင်နဲ့အဲ့ဒါနောက်ဆက်ချင်လို့ပြတာတချို့ကကိုယ့်နတ်တွေကချစ်သိချစ်တယ်လို့ဒီလိုတွေပြောနေကြလို့အဲ့ဒါဟုတ်ချင်မဟုတ်တာအဲ့ဒါနတ်တွေပြရတယ်ကောင်းကင်မှာပြနေတယ်ဆိုပြီးမှကိုယ့်ချစ်လို့ပြရတယ်လို့မအောင်မင်းနဲ့အဲ့ဒါနောက်ဆက်ချင်လို့အဲ့ဒါတရားထုတ်လို့ရမှာမဟုတ်တော့ဘူးအဲ့ဒါနိဗ္ဗာန်ရမဲ့ပုဂ္ဂိုလ်ကမရတော့ဘူးရဟန္တာဖြစ်မဲ့ပုဂ္ဂိုလ်ကမဖြစ်တော့ဘူးတလူဖြစ်သွားနိုင်ကဲအဲ့တော့နောက်တစ်ခုဒါကြီးတွေအကျိုးတစ်ခုကပါလဲဆိုရင်နတ္တအကိဝဝိတံဝါတတ်ထံဝါကမတိတဲ့မေတ္တာကမ္မထံကိုပွားများပြီးနေတဲ့ပုဂ္ဂိုလ်ဒီနေရာမှာလည်းပဲမေတ္တာကမ္မထံကိုပွားများပြီးနေတဲ့ပုဂ္ဂိုလ်ဟာအဲ့ဒီပုဂ္ဂိုလ်ရဲ့ခန္ဓာကိုယ်မှာအကိမီးလဲမလောင်နိုင်ဘူးဝိတံအစိတ်လဲမတက်နိုင်ဘူးတတ်ထံနဲ့လှန်တို့လိုလက်နဲ့တို့လိုဒီလိုလက်နဲ့တွေလည်းပဲမကြောက်ရောက်နိုင်ဘူးတဲ့အဲ့ဒါမေတ္တာကပွားပြီးနေနော်ပါလေမီးလဲမလောင်ဘူးမီးလဲမလောင်ဘူးတဲ့ဟုတ်လားမီးတို့ဘားတို့အစိတ်တို့လက်နဲ့တို့ဒီလိုမကြိုက်အောင်နိုင်ဘူးတဲ့ဒီလိုပြောထားတယ်ကဲအဲ့ဒါမေတ္တာပွားများခြင်းအကျိုးအဲ့ဒီနေရာမှာလည်းပဲကဲစီဘူးနဲ့လောင်းနဲ့ဟောကြားဘူးတယ်နော်ဥတ္တရာဆိုတဲ့ဥပတိကဥတ္တရာဆိုတာပုံနာရဲ့သမီးအဲ့တော့ဩဒရာကဆင်းရဲတဲ့မိသားစုဘဝနေနောက်ဆုံးချမ်းသာလာတယ်ပေါ့ဗျာအဲရှင်သာယိပုတ္တရာကိုအဲသူရဲ့မိဘတွေကနိရောဓသမဘကထလာတဲ့ရှင်သာယိပုတ္တရာကိုအဲဆွမ်းလို့ရေချမ်းလို့ဒီလိုလှူလိုက်ရတဲ့အတွက်နေချင်းညချင်း
ရွှေတွေဖြစ်လာပြီးမှလက်ထွန်နေတဲ့လက်ထဲသာခဲတွေရွှေခဲတွေဖြစ်ပြီးမှနောက်ဆုံးအချမ်းသာဆုံးပုဂ္ဂိုလ်ဖြစ်သွားတယ်။အဲ့တော့ဥဒ္ဒရာကလည်းပဲနောက်ဆုံးမိစ္ဆာဒိဋ္ဌိတထေရဲ့သားနဲ့လက်ထပ်ရတယ်။အဲ့တော့မိစ္ဆာဒိဋ္ဌိဆိုတော့မြတ်စွာဘုရားကိုမကြည်ညိုဘူး။မကြည်ညိုတော့ဥပုသ္စောင့်ကျင်တော့လည်းဥပုသ္စောင့်လို့မရဘူး။လူကျင်တန်းကျင်တော့လည်းပဲလူလို့တန်းလို့သူစိတ်တိုင်းကြမရခဲ့ဘူး။သူ့ရဲ့ယောက်ျားကြောင့်အဲ့တော့ဒီနေ့ကျတော့ဥပုသ္စောင့်ပြီးမှအလှူဒါန်တွေလှုပ်ချင်တာတန်ဃာတော်တွေကိုပြင်ပြီးမှအလှူဒါန်တွေလှုပ်ချင်တော့ဘာဖြစ်တော့အဲ့တော့သီရိမာဆိုတဲ့ခတိစဉ်ပြိတ္တဇာမကိုအဲ့ဒါတရက်ကို1,000နှုန်းနဲ့ဟုတ်လား15ရက်စာ1,000ကျွဲဒေါ်လာ1,000ကျွဲပြီးပြီးမှငှားတာပေါ့သူ့ယောက်ျားအတွက်အဲ့သူ့ယောက်ျားကလည်းသဘောတူအဲ့တော့မြတ်စွာဘုရားအမှုရှိတဲ့တန်ဃာတော်တွေကိုပြင့်ဖိတ်ပြီးမှနေ့စဉ်ဆွမ်းလုပ်ခြင်းနဲ့ဥပုဘ္ဗကလည်းပဲနေ့တိုင်းစောင့်အဲ့ဒီအတော်အတွက်မှာသူကမေတ္တာကမ္မထံကိုပွားများတော့မေတ္တာဇံတွေကိုရရှိတယ်နော်ကဲအဲ့နောက်ဆုံးနေ့ကျတော့တန်ဃာတွေကိုဆွမ်းကျွေးဖို့အတွက်ချက်ပြုတ်နေတဲ့နေရာမှာသူရဲ့အလုသမားတွေနဲ့အတူချက်ပြုတ်မှန်တယ်လို့နေတာအဲ့ဒီအချိန်မှာသီရိမာကလည်းပဲသူ့ရဲ့အမျိုးသားဩဒရာရဲ့အမျိုးသားနဲ့အတူတူက15ရက်နေပြီးနောက်ဆုံးနေ့ရောက်လို့အဲ့တော့အဲ့ဒီစီစဉ်ဟာဩဒရာရဲ့အမျိုးသားဟာသူ့ရဲ့အမျိုးသားပဲလို့သူကစိတ်ထဲမှာစွဲနေတော့ကဲသူကချွေးတလုံးလုံးနဲ့ချက်ပြုတ်နေတဲ့အခါတန်ဃာတော်တွေအတွက်ချက်ပြုတ်နေတဲ့အခါမှာဩဒရာရဲ့အမျိုးသားကဟိုတိုက်ပေါ်ကလေတာဗရင်ဖွင့်ပြီးမှကြီးလိုက်တဲ့အခါမြင်တယ်မြင်တော့ဘာဖြစ်တော့သူကပြုံးတာပြုံးနာကအကြည်စမ်းဒီမှာချွေးတလုံးလုံးနဲ့ကြော်မတစ်ယောက်လိုပဲသူအလုပ်တွေလုပ်နေတာစီစဉ်ခံစားပြီးနေရမှာမခံစားဘူးပေါ့အဲမျိုးအဲ့ဒီအချိန်မှာဥဒ္ဒရာကလည်းသူ့ကိုမြင်တော့ကြည်စမ်းဒီပုဂ္ဂိုလ်ဟာဒီစီစဉ်နေဟာခိုင်မြဲတယ်လို့သူထင်နေတယ်စီစဉ်နေခိုင်မြဲအောင်သူမလုတတ်ဘူးဆိုပြီးမှအဲ့ဒါကိုတွေးမိပြီးမှသွားပြုံးတာအဲ့ဒါ၂ယောက်သားပြုံးမိရတာဖြစ်သွားဟုတ်လားဟိုအမျိုးသားနဲ့အမျိုးသမီးပြုံးတော့ဗာသီရိမာအဲ့အချိန်မှာဩဒရာကိုသူ့ရဲ့ကျွန်မလိုပဲသူကထင်နေပြီအဲဩဒရာရဲ့အမျိုးသားကိုတော့သူ့ရဲ့အမျိုးသားလိုစိတ်ထဲမှာသူကထင်မှတ်နေမိလျော်နေနော်အဲ့တော့သူတို့နှစ်ယောက်ပြုံးတာကိုမြင်တဲ့အခါကျတော့သီးမခံနိုင်တော့ဘူးဗတ်ခေါ်တယ်အဲ့ဒါအဲ့ဒါ jealousy ဖြစ်တာပေါ့ဟုတ်လား jealousy ဖြစ်တော့ဒီတိုင်းမနေဘဲနဲ့တခါတည်းတိုက်ပေါ်ကတောက်လျှောက်ဆင်းပြီးမှအဲ့မှာဩဒရာတို့ချက်ပြုတ်နေတဲ့နေရာကစီဘူးကိုတခါတည်းအုံမုတ်ခွန်းနဲ့ခတ်ပြီးမှနော်ခွန်းနဲ့ခတ်ပြီးမှတခါတည်းဩဒရာကိုသွားလောင်းတာအဲ့ဒီအချိန်မှာဩဒရာကသိရဲ့သူ့ကိုလာလောင်းတော့မယ်ဆိုတော့အဲ့တော့ तू 15ရက်လုံးလုံးဥပုသ္တေဆောင်ပြီးမေတ္တာဇံကိုလည်းပဲပွားများနေတော့ तू လာတဲ့အချိန်မှာကမတ်တရရဲ့နဲ့ပဲမေတ္တာဇံကို तू ပွားများနေလိုက်တယ်။ဩသူ့ရဲ့ကျေးဇူးရှင်ပဲသူ့အပေါ်မှာဒေါသမဖြစ်ဘူး။သူ့ကြောင့်မို့ငါဥပုသ္တေလည်းပဲဆောင်လို့ရတယ်။ဖျားမှုရှိတဲ့တန်ဃာတော်တွေကိုလည်းပဲဆွမ်းစားတဲ့လူဝဲဝတ္ထုတွေကိုလှူဒါန်းခွင့်ရတယ်ဆိုပြီးမှသူ့ရဲ့ကောင်းကွက်ကိုကြည့်ပြီးမေတ္တာဇံကိုပွားများပြီးနေလိုက်တာ။ကဲသီရိမာကသူ့ရဲ့ခေါင်းပေါ်စီပူတွေလောင်းချလိုက်တာအဲ့ဒါမပူဘူးတဲ့ရေအေးလေးနဲ့လောင်းလိုက်တယ်လို့ပဲဟုတ်ပြီနော်ကဲအဲ့ဒါဘာရဲ့အစွမ်းလဲမေတ္တာရဲ့အစွမ်းအဲ့ဒါကြောင့်မို့မေတ္တာသာတကယ်ပွားများအဲ့ဒါရိုးရိုးမေတ္တာတော့မဟုတ်ဘူးပေါ့ဒီနေရာမှာတော့ဇန်ဆိုင်တဲ့မေတ္တာပြောရမှာပေါ့နော်ကဲအဲ့တော့ဩဒ္ဒရာဥပတိကာကမေတ္တာဇန်ကမ္မထံမေတ္တာကိုပွားများပြီးနေလိုက်တဲ့အခါကျတော့ကဲစီပူကအဲ့ဒါရေအေးလေးဖြစ်သွားတယ်တဲ့ကဲအဲ့ဒါကြောင့်မို့မီဒီလိုစီဘူးတို့လည်းပဲကိုယ်မထိရောက်နိုင်ဘူးဆိုတော့ဒါကိုပြောပြနောက်တစ်ခုကတော့ဝိတရတဲ့အစိတ်လည်းပဲမသိနိုင်ဘူးတဲ့ကဲအစိတ်လည်းပဲမသိနိုင်ဘူးအစိတ်လည်းပဲမသိနိုင်ဘူးဆိုတော့အဲ့ဒီမှာအဲ့တော့အစိတ်မသိနိုင်ဘူးညာစိတ်တွေဘာတွေပေါ့နော်ညာစိတ်တွေဘာတွေမသိနိုင်ဘူးဒီလိုပြောရမှာအဲ့ဒီမှာမိလိန္ဒမင်းကြီးကနေပြီးရှင်နာဂသိန်းကိုမေးထားတာတခုရှိတယ်အကြုံလို့ပြောပြအောင်ဘာလို့ဆိုတော့အရှင်ဘုရားမြတ်စွာဘုရားကမေတ္တာပွားများရခြင်းအကျိုးထဲမှာအစိတ်မသိနိုင်ဘူးလို့လည်းပြောထားတယ်လက်နဲ့တွေပါတယ်မကြောက်နိုင်ဘူးလို့လည်းပြောထားတယ်ကဲသို့သောအဲ့ဒီစကားကမှန်တယ်ဆိုရင်သူ့အနာတ္တမဘုရားလောင်းသူ့အနာတ္တမကိုပိလိယခမင်းကြီးကမျှနဲ့ပြတ်တာဘာလို့မျှစိတ်သိရင်မှသူမေ့မျှောသွားရတာလဲကဲသူမေတ္တာနဲ့နေတာမဟုတ်ဘူးလားတဲ့ဟုတ်တယ်နော်အဲ့တော့သူ့အနာတ္တမမေတ္တာနဲ့နေတာပဲအဲ့ဒီအချိန်စဉ်သူမေတ္တာဇံရပါလိမ့်သူ့အနာတ္တမဖះလောက်အဲ့တော့အဲ့ဒီအချိန်မှာအဲ့တော့ရှင်နာဂသိန်းကပြန်ဖြေထားတာလည်းမှတ်သားစရာကောင်းတယ်
အဲ့ဒါဆိုရင် तू ကတခုတော့မှားနေပြီပေါ့မေတ္တာပွားတဲ့အတွက်စိတ်လည်းမသင့်ဘူးလို့ပြောတယ်သို့တော့သူ့အနာတ္တမကျတော့မေတ္တာနဲ့နေတဲ့ပုဂ္ဂိုလ်ဖြစ်ပါလေနဲ့အဲ့မှာမျက်စိတ်သင့်ပြီးမှမိမျောသွားတယ်တေလူနောတေလူမျောပါဖြစ်သွားတယ်အဲ့ဒါတခုတော့မှားလိုက်မယ်ထင်တယ်ဘယ်ဟာမှန်တယ်လဲဆိုတော့အဲ့မှာရှင်နာဂတိနာဖြေတာသူ့အနာတ္တမကရေအိုးရွက်ပြီးမှအဲ့လိုသွားနေတဲ့အချိန်မှာ तू မေတ္တာမပွားမိဘူးမေတ္တာဇံကိုဝင်စားမိဘူးတကယ်လို့ तू မေတ္တာဇံဝင်စားနေတဲ့အချိန်မျိုးဖြစ်မယ်ဆိုရင်ပြီးလေခမင်းပြစ်လိုက်တဲ့အများသည်သူ့ကိုအစိတ်တင့်စေမှာမဟုတ်ဘူးလို့ဒီလိုဖြေထားတာအဲ့ဒီအချိန်မှာ तू မေတ္တာအရင်ကမေတ္တာပွားနေတယ်မေတ္တာဇံနေဝင်စားနေတာမှန်ပေမဲ့အဲ့ဒီအချိန်မှာတော့ तू ရေအိုးကိုရွက်ပြီးမှရေခတ်ဖို့အတွက်တာစုနေတဲ့အတွက် तू မေတ္တာဇံကိုဝင်စားမိဘူးဥဒ္ဒရာလို့ဝင်စားမိဘူးပေါ့ဗျာဒါကြောင့်မို့ तू အဲ့အချိန်မှာပဲဟိုကမြားပြတ်တဲ့အချိန်နဲ့ကြုံသွားတဲ့အတွက်အဲ့အိမ်မှာမြားစိတ်တင်သွားတာပါလို့ဒီလိုဖြေထားတာအဲ့ဒါပြောချင်တာရှင်းအောင်မဆန့်ကျင်ဘူးလို့ဒီလိုပြောတာแกตัวอนัตตามาญาติเต็นน่ะเมตตาปွားနေတဲ့အချိန်မဟုတ်လို့เนาะအဲကြောင့်เมตตาปွားနေတဲ့အချိန်သွားပြည့်ရင်တော့เมตตาဇံဝင်စားနေတဲ့အချိန်သွားပြည့်ရင်တော့အဲ့ญาติကသူ့ကိုထိရောက်မှာမဟုတ်ဘူးဒီလိုပြောတာเนาะแกအဲ့ဒါလည်းပဲကြုံလို့နောက်တစ်ခါတံကိစ္စတမဏိရို့တဲ့တံကိစ္စတမဏိဆိုလည်းပဲတိကျတဲ့အတိုင်းပဲခုနှစ်နဲ့သားနဲ့ရန်တာဖြစ်တဲ့တမဏိလေးတွေအဲ့တော့တောထဲမှာရှိတဲ့ရန်တွေကိုတခုတည်းများတွေကနေပြီးမှရစ်ပူဇော်ဖို့အတွက်ဖန်ကြတဲ့အကံမှာတယောက်ကိုပေးပါဆိုတော့နောက်ဆုံးတန်ကိစ္စတမဏိပဲသူပဲလိုက်သွားလိုက်တာပေါ့သူရန်တာဖြစ်နေပြီ။ကဲနောက်ဆုံးအဲ့မှာသူကမေတ္တာတွေဘာတွေပွားများနေတဲ့အခါကျတော့ဟိုတခိုးတွေကသူတို့ရစ်ပူဇော်ဖို့အတွက်တန်ကိစ္စတမဏိရဲ့ခေါင်းကိုဖြတ်တော်လဲပဲဘလို့မှဖြတ်မရဘူး။သူတို့ရဲ့ဓာတ်ကထန့်ရွက်နဲ့ခုတ်လိုက်တယ်လို့ပဲဖြစ်ဖြစ်သွားတယ်တဲ့။ဟုတ်လားတတ်ထံဟောကမတိတဲ့လက်နဲ့တွေမကြောက်နိုင်ဘူးဆိုအဲ့ဒါကိုပြောတာ။အဲမေတ္တာဇံဝင်စားနေတဲ့အတွက်ထန့်ရွက်နဲ့သွားထိုးလိုက်ဘာဖြစ်တော့လိတ်သွားမှာပေါ့အဲ့ဒါအဲ့လို2ချိန်3ချိန်ဖြစ်နေတဲ့အတွက်နောက်ဆုံးမှာအဲ့တခိုးကြီးကဟာဟုတ်လားအသက်မရှိတဲ့ဒီဓာတ်ကတောင်မှဒီတမဏိလေးရဲ့ကျေးဇူးကိုသိတယ်ငါတို့အသက်ရှိတဲ့ပုဂ္ဂိုလ်တွေအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကဒီတမဏိလေးရဲ့ကျေးဇူးကိုမသိဘူးလားဆိုပြီးအဲ့မှာနောက်ဆုံးအဲ့ဒါတမဏိလေးရှိမှာရှ िख ိုးဝန်ချတောင်းပန်ပြီးမှအဲ့ဒါရှင်တမဏိဝတ်ကြတယ်အဲ့ဒါတန်ကိစ္စတမဏိလေးရဲ့တပည့်တွေဟုတ်လားခိုးသား900တန်ကိစ္စတမဏိလေးရဲ့တပည့်တမဏိ900ဖြစ်သွားတယ်တဲ့အဲ့ဒါမေတ္တာရဲ့ဆိုင်ဟုတ်ပြီနော်မေတ္တာရဲ့ဆိုင်အဲ့တော့အဲ့ဒီနေရာမှာအဲ့တော့လက်နဲ့တိမကြောက်ရောက်နိုင်ဘူးဆိုတော့ဒီလိုပြောတာအဲ့ဒါအဲ့ဒီလိုတာရကတွေကအများကြီးရှိတယ်အဲ့တော့အထူးသဖြင့်တော့မေတ္တာဇံအထိတော့ယူရတာပေါ့တုံတောင်ပွားထားတဲ့မေတ္တာမျိုးလောက်တော့လည်းပဲထိချင်ထိမှာပေါ့ပြောမရဘူးဟုတ်လားသို့တော်လည်းပဲမေတ္တာရဲ့အစွမ်းရှိရင်ရှိတယ်လို့တော့မေတ္တာပွားရင်ပွားတယ်လို့တော့သူ့မှာအစွမ်းအစရှိတယ်ကာကွယ်နိုင်တယ်အဲဇန်အဆင့်အထိရောက်တဲ့မေတ္တာထက်ခါထက်ခါပွားများနေတဲ့မေတ္တာမျိုးဆိုရင်တော့ပိုပြီးအစွမ်းထက်တယ်။ကဲအဲ့ဒါမျိုးလေးမှတ်ထားနော်။ကဲအဲ့ဒီနေရာမှာလည်းပဲနောက်တစ်ခုပြောထားတာကတခြားမေတ္တာအစစ်မဟုတ်သေးပါဘူးတဲ့။ကဲနွားမကြီးတကောင်မှာနွားသားငယ်လေးရှိတယ်ဆိုကြစို့။အဲ့နွားသားငယ်လေးကနွားမကြီးရဲ့နှုတ်ရည်ကိုတောက်သုံးနေတဲ့အချိန်ကြာရင်အဲ့ဒီမှာနွားမကြီးကနွားသားငယ်လေးအပေါ်မှာသူ့ရဲ့မေတ္တာရှိတယ်မိခင်မေတ္တာခေါ်တာပေါ့ဒါကတော့နော်မေတ္တာရှိတယ်အဲ့ဒီအချိန်မှာမုတ်ဆိုးတစ်ယောက်ကလန်နဲ့အဲ့နွားမကြီးကိုတွားပြီးမှထိုးတက်လိုက်ထိုးတက်လိုက်ရင်သားငယ်လေးအပေါ်မှာမေတ္တာကိုမိခင်ရဲ့မေတ္တာကိုပို့လော့ထားတာဖြစ်တဲ့အတွက်အဲ့ဒီလန်ဟာနွားမကြီးကိုထိုးမဝင်ဘူးတဲ့ခုနထန့်ရွက်နဲ့ထိုးလိုက်တယ်လို့လိတ်သွားလိုက်မယ်အဲ့ဒါမေတ္တာဇံရဲ့အစွမ်းလည်းမဟုတ်ဘူးဒီနွားမကြီးမှာမေတ္တာကိုပွားများခြင်းကြောင့်ဥပ္ပစ္စရသမာဓိအပ္ပနာသမာဓိတွေကိုရရှိနေတာလည်းမဟုတ်ဘူးသို့တော့တန်ငယ်လေးအပေါ်မှာရှိတဲ့မေတ္တာရဲ့စွမ်းအားကြောင့်မို့အဲ့လိုအဲဖြစ်တာတဲ့ကဲဒါကြောင့်မို့အဲမေတ္တာပွားများမယ်ဆိုရင်ကဲမီးတို့လည်းပဲမသိရောက်နိုင်ဘူးအစိတ်တို့လည်းပဲမသိရောက်နိုင်ဘူးလက်နဲ့တွေလည်းပဲမကျရောက်နိုင်ဘူးမေတ္တာသာအစွမ်းထက်အောင်ပွားများပါဒါဟာမေတ္တာပွားများခြင်းရဲ့အကျိုးတရားပဲတဲ့ဟုတ်ပြီနော်ကဲနောက်တစ်ခုကတော့တုဝတံစိတ်တံသမာဓိယတိမေတ္တာပွားများလေရှိတဲ့ပုဂ္ဂိုလ်မေတ္တာသမာဓိနဲ့နေတဲ့ပုဂ္ဂိုလ်ဟာခိဗ္ဗမြူဝစိတ်တံသမာဓိယတိသမာဓိတည်ကြည်လွယ်တယ်။ဒါကြောင့်မို့ယောဂီပုဂ္ဂိုလ်တွေတချို့အာနာပါနတို့လိုဓာတ်ကမ္မဋ္ဌာန်းတို့လိုစတဲ့ကမ္မဋ္ဌာန်းတွေကိုအထုတ်တဲ့အခါအထုတ်အပ်ခက်နေတတ်တယ်ဆိုရင်ကဲမေတ္တာကိုအရင်ပွားများကြည့်ပါ။မေတ္တာလေးနဲ့အရင်နေကြည့်စိတ်လေးအေးချမ်းသွားပြီဆိုတဲ့အခါကျမှခုနအနာပါနာရောစတဲ့ကမ္မဋ္ဌာန်းတွေကိုပြန်မှပွားများကြည့်ပါဒီလိုတိုက်တွန်းအဲ့တော့မေတ္တာနဲ့နေလေရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်
မေတ္တာတမာတိပေါ့သူတပြေမေတ္တာဇန်တိရောက်ရင်တော့အကောင်းဆုံးပေါ့မေတ္တာနဲ့နေလေးရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာလင်းမြန်းစွာတည်ကြည်လွယ်တယ်အဲ့တော့တမာတိမရဘူးဆိုရင်မေတ္တာကိုပွားမေတ္တာပွားလို့စိတ်လေးကအေးချမ်းသွားပြီဆိုရင်ကဲအနာပါနာလို့လို့စတဲ့ကမ္မထာနေကိုပွားများအထုတ်ကြည့်လွယ်လွယ်ကူကူနဲ့အဲအထုတ်လို့ရလာလိမ့်မယ်ဟုတ်လားတမာတိရလွယ်တယ်ပေါ့ဗျာမေတ္တာကိုအခြေခံမယ်ဆိုရင်ကဲနောက်တစ်ခုကတော့ဂါကြီးတွေမုခဝဏ္ဏဝိပတိတတိဒေဝတာရခန္တီလေးတစ်ခုနော်ဒေဝတာရခန္တီဆိုတော့နတ်တွေကလည်းပဲစောင့်ရှောက်ကြတယ်အဲ့ဒါလေးတစ်ခုကြော်သွားလို့ဒေဝတာရခန္တီနတ်တွေကလည်းပဲစောင့်ရှောက်ကြတယ်အဲ့ဒါခုနကလည်းတော့ခက်စင်စင်ပေါ့အဲ့တော့နတ်တွေစောင့်ရှောက်ပြီးဆိုရင်တော့အဲ့ဒါအန်ဒယ်တစ်ခုခုကြာရောက်မယ်ဆိုရင်တော့မဒီနတ်တွေကနေပြီးကာကွယ်သွားတာဟုတ်လားကာကွယ်သွားတဲ့အတွက်နတ်တွေစောင့်ရှောက်တဲ့အတွက်အန်ဒယ်မျိုးစုံမကြောက်ရောက်တော့ဘူးအဲ့တကူလေးရှိတယ်။ကဲနောက်တကူကတော့မုခဝဏ္ဏဝိပတိတ္တိတဲ့မေတ္တာပွားတဲ့ပုဂ္ဂိုလ်ရဲ့မျက်နှာအရည်အစင်းဟာကြည်လင်တောက်ပနေတယ်တဲ့ဟုတ်လားကောင်းဟိုထန်းသီးပင်ကကြွေကြစထန်းသီးမဲ့လိုပဲတဲ့ဝဲမဲ့နေတဲ့မျက်နှာမျိုးနော်မျက်နှာအရည်အစင်းကြည်လင်ခြင်းတဲ့နောက်တကအတ္တအတ္တမုံလောကလံကရောတိနံပါတ်30ကမေတ္တာပွားများတဲ့ပုဂ္ဂိုလ်ဟာတွေ့တွေ့ဝေဝေမသေးရဘူးတဲ့အဲ့တော့အဲသေတဲ့ပုဂ္ဂိုလ်တွေများသောအားဖြင့်သေကနိကြရင်ရောင်ရမ်းအော်ဟဲ့ပြီးမှစင်စင်ရဲရဲနဲ့သေကြတာသို့သောမေတ္တာပွားတဲ့ပုဂ္ဂိုလ်ကတော့တကယ်8ပျော်နေတဲ့ပုဂ္ဂိုလ်မျိုးဟုတ်လားမျက်နှာအရည်အစင်ကြီးကြီးလင်လင်နဲ့ဒီလိုသေရတယ်သူ့ကိုကြည့်လိုက်ရင်သေနေတဲ့ပုဂ္ဂိုလ်လို့ဒီလိုမထင်ရဘူးဘာဖြစ်တော့8ပျော်နေတဲ့ပုဂ္ဂိုလ်လို့ဒီလိုထင်ရတယ်သေကနိမှလည်းပဲရောင်ရမ်းပြီးမှမသေရဘဲနဲ့ငြင်းချမ်းစွာနဲ့တရားတယ်တဲ့အဲ့ဒါအတ္တမုံလောကလံကရောတိနံပါတ်30ကဲနံပါတ်7တဲ့ကတော့ဥတ္တရိအပတိဝိဇ္ဇံတော့ဗြမလောကုပဂောတိနော်အဲ့တော့အဲ့ဒီမေတ္တာဇံကိုအခြေခံပြီးမှတရားဘောနာတွေပွားများအထုတ်မယ်ဆိုရင်ဘာရနိုင်လဲအထက်မေညာဘုံညာအဲအရတ္တမေညာဘုံညာတိရရှိနိုင်သို့သောအရတ္တမဉ္ဇဉ်ဖွညာအတိမရခဲ့ဘူးဆိုရင်ဒီပုဂ္ဂိုလ်ကဘာဖြစ်တုံးဆိုတော့မေတ္တာဇံတမတိရဲ့စွန့်အင်ကြောင့်မို့ကဲအနာဂါမိမဉ္ဇဉ်ဖွညာအတိရရှိမယ်ဆိုရင်သုတ္တဝတ္တပြောင်းအဘုံကိုရောက်ရှိနိုင်တယ်တကယ်လို့မဉ္ဇဉ်ဖွညာကိုမရဘူးမေတ္တာဇံအတိရရှိနိုင်တယ်ဆိုရင်လည်းပဲဒီမေတ္တာရဲ့စွန့်အင်ကြောင့်မို့ဘာဖြစ်လာနိုင်လဲအဲအထက်ဗြဟ္မဘုံကိုရောက်ရှိနိုင်တယ်တဲ့ကဲအဲ့ဒါမေတ္တာရဲ့အကျိုးဆက်တမျိုးတဲ့ကဲအဲ့တော့အရတ္တဘုမရနိုင်ဘူးဆိုရင်အဲအနာဂါမိမေညာဖုန်ညာအထိရောက်ရင်သုတ္တဝါဒဗိမဘုံရောက်ရှိနိုင်တယ်မေညာဖုန်ညာကိုမရဘဲနဲ့အဲဇန်လောက်ပဲမေတ္တာဇန်လောက်ပဲရတယ်ဆိုရင်လည်းပဲဗိမဘုံကိုရောက်ရှိနိုင်တယ်တဲ့ကဲအဲ့ဒီအကျိုးဆက်တမျိုးကိုရရှိနိုင်ပါတယ်တဲ့ကဲအဲ့တော့အဲ့ဒီနေရာမှာလည်းပဲမေတ္တာအကျိုးတရားကိုပြောလို့မကုန်ဘူးเนาะဥမာတာမဝရီမိဘုရားတို့ဆိုရင်လည်းဒါမေတ္တာပွားများတဲ့အတွက်ဥဒိနမင်းကများနဲ့ပြစ်လို့မရဘူးတမျိုးတွေအဲတတ်တော်မျိုးစုံရှိတယ်ပြီးတော့ယန္တုဖြစ်တဲ့မင်းကိုမေတ္တာပွားနေလိုက်တဲ့အတွက်ယန္တုဖြစ်တဲ့မင်းရဲ့ခန္ဓာကိုယ်မှာပူလောင်နေတာဒါတွေလည်းပဲရှိတယ်အဲ့တော့မေတ္တာပွားတဲ့အတွက်ဘလို့အကျိုးတွေရရှိနိုင်လို့ဆိုမပြောပနိုင်တဲ့မပြောရှင်းမပြနိုင်တဲ့အကျိုးတွေကိုရရှိနိုင်တယ်အဲ့တော့မေတ္တာပွားလိုက်ရင်ဥစဉ်တို့ရန်တော်များဆိုရင်တိုင်းသူပြည်သားတွေလူတဲ့စွမ်းကိုလူတတ်တဲ့စွမ်းကိုစားသုံးနေတဲ့အခါမှာကဲမေတ္တာကိုနှုတ်တညစ်စာလောက်ပွားလိုက်မယ်သို့မဟုတ်သူကလက်ဖြစ်တစ်ထွက်လောက်ပွားမယ်ဆိုရင်လည်းပဲကဲတိုင်းသူပြည်သားတွေလူတဲ့စွမ်းကိုစားရတာမှာအရှင်သခင်လိုပဲတဲ့အကျွေးမတင်ပဲနဲ့စားရနိုင်ပြီးတော့ဟိုတန်ယုတ်တနိကဥက္ခာတုတ်တို့အရာပြောမယ်ဆိုရင်ဘာလဲတနေ့သုံးကဩတရာဖြင့်ချက်ကထမင်းပေးလူခြင်းတဲ့မရင်စင်စက်နှုတ်ခြင်းနှုတ်တညက်စွာချိန်သုံးကများမေတ္တာပွားများကြိုးကြီးမှသည်ဖះမြတ်စွာမိန့်ခွန်းသည်ဆိုတာမျိုးတွေရှိတယ်ပေါ့အဲ့တော့ပုဂ္ဂိုလ်တူဦးတယောက်ကသရတရားသိအားကောင်းတဲ့အတွက်ယဟန်တော်တွေကိုဩတရာလောက်တနေ့သုံးကချက်ပြီးမှပေးလူတာဆိုကြပါစို့စားကောင်းတောက်ဖွဲတွေကိုလူဒန်းတယ်အဲ့ဒီလူဒန်းတဲ့အလှူဒါနတဲ့
နို့တညက်စာလောက်မေတ္တာ၃ချိန်တနေ့ကိုမေတ္တာ၃ချိန်ပွားများတာပို့ပြီးမှအကျိုးများတယ်အဲ့တော့ဒါနတဲ့မေတ္တာပွားများတာပို့ပြီးအကျိုးများတယ်လို့ဒီလိုဆိုလို့အော်ဒါနမှာကုန်ရသေးတယ်မေတ္တာကုန်စရာလိုသေးလားမလိုတော့ဘူးအဲ့တော့ဒါနငါမပြုတော့ဘူးမေတ္တာပဲလုပ်တော့မယ်အဲဒီလိုတော့မလုပ်နဲ့ဟုတ်လားမေတ္တာကလည်းပဲတကယ်အစွမ်းထက်တဲ့မေတ္တာမျိုးဒီလိုတော့ဖြစ်ရမှာပေါ့ဟုတ်ပြီနော်တကယ်နစ်နစ်ဆိုင်ဆိုင်ဖြစ်အောင်ပွားများတဲ့မေတ္တာမျိုးဒီလိုတော့လုပ်ရမှာဒီလိုတော့ဖြစ်ရမှာကဲဒါမျိုးရှိတယ်ကဲနောက်တစ်ခုတတ္တိတုတ်တို့မှာဆိုရင်လည်းပဲအသွားထက်နေတဲ့လန်သွားတို့ဘာတို့ကိုလေအဲတဏ္ဍပုဂ္ဂိုလ်တွေသွားပြီးမကင်ဝင်ကင်လိုက်ရင်ဘာဖြစ်တုံးရှသွားမှာ ው ထို့အတူပဲမေတ္တာပွားများနေတဲ့ပုဂ္ဂိုလ်ကိုလည်းပဲဘလူးတို့တပည့်တို့မကောင်းဆိုးဝါးတွေကလာပြီးမှမကက်ရောက်နိုင်ဘူးမနှောက်ယှက်နိုင်ဘူးတဲ့ဒီလိုမြတ်စွာဘုရားဟောထားတာရှိတယ်ကဲနောက်တစ်ခုကတော့ကုလသုတ်တို့အရာဆိုရင်ဥမာအိန္ဒိယမှာအမျိုးသမီးတွေကြီးပဲရှိတယ်အမျိုးသားမရှိဘူးဆိုရင်အဲ့ဒါတခြားတခိုးဓမြတွေတပုံတွေကနေပြီးမှဓမြတိုက်ဖို့လွယ်ကူတယ်ဒီမိသားစုကိုဖြစ်ဆွဖို့လွယ်ကူတတ်တယ်သို့တော်လည်းပဲမေတ္တာပွားများနေပြီဆိုရင်တော့မေတ္တာရဲ့ဆွိုင်းအင်ကြောင့်မို့ကျန်တဲ့ဘလူတရေတို့စတဲ့ပုဂ္ဂိုလ်တွေကမနှိပ်စက်နိုင်ဘူးလွယ်လွယ်ကူကူနဲ့မနှိပ်စက်နိုင်ဘူးဟုတ်လားအဲနှိပ်စက်နိုင်တယ်ပေါ့လေလွယ်ကူနဲ့နှိပ်စက်နိုင်တယ်အမျိုးသမီးတွေကြီးပဲရှိတယ်ဆိုရင်အဲ့အိမ်ကိုတခိုးဓမြတွေကဖြစ်ဆီးနိုင်တယ်လို့မေတ္တာမပွားတဲ့ပုဂ္ဂိုလ်လည်းပဲဘလူတရေစတဲ့ပုဂ္ဂိုလ်တွေကနှောက်ယှက်နိုင်တယ်ဖြစ်ဆီးနိုင်တယ်ဒါဆိုဒီအိမ်မှာအမျိုးသားတွေကတိတ်များလွန်းနေပြီအမျိုးသားတွေများတဲ့အိမ်မျိုးဆိုရင်တော့အမျိုးသားတွေကနည်းနည်းချင်းအမျိုးသမီးနဲ့ဆိုင်ရင်ပို့ပြီးမှခန္ဓာကိုယ်တို့ကာကွယ်နိုင်တဲ့စွမ်းအားတို့ဒီလိုရှိတာဘူး။ဒါကြောင့်မို့တကုတ်ဓမြတွေမကပ်ရောက်နိုင်ဘူး။ထို့အတူပဲမေတ္တာပွားများတဲ့ပုဂ္ဂိုလ်ကိုလည်းပဲဘလူတို့တရေတို့စတဲ့မကောင်းတဲ့တရားတွေမကောင်းတဲ့ပုဂ္ဂိုလ်တွေကလာပြီးမှမနှောက်ယှက်နိုင်ဘူးတဲ့။အဲ့တော့တရားအထုတ်တဲ့အခါမှာလည်းပဲခုနေ့ကပြောခဲ့သလိုယဟန်ငါယဟာတောထဲမှာသွားပြီးမေတ္တာဘာဝနာမပွားများပဲနဲ့တရားအထုတ်လိုက်တာဘာဖြစ်တော့အဲ့မှာရှိတဲ့နှက်တွေကမကောင်းတဲ့အယုတ်တွေပြမကောင်းတဲ့ယုတ်အတန်တွေပြအနှံ့တွေပေးပြီးမှနှောက်ယှက်လိုက်တာအထုတ်လို့မရဘူးသို့သောမေတ္တာပွားများလိုက်တဲ့အတွက်ဒီအကုန်လုံးအဲ့ထဲမှာရှိတဲ့နှက်တွေဟာမိမိရဲ့ကပ္ပိယတွေမိမိကိုစောင့်ရှောက်တဲ့ပုဂ္ဂိုလ်တွေဖြစ်သွားတယ်တဲ့ကဲအဲ့ဒါဒေဝတာရခန္တီရောအကုန်လုံးကျန်တဲ့ဟာတွေရောပေါ့နော်ဒါဒီလိုအကျိုးတရားတွေကိုရရှိနိုင်တယ်ဆိုပြီးမြတ်စွာဘုရားကတုတ်တေတော်တော်များများမှာဟောထားတယ်သို့သောမေတ္တာလို့ပွားများလိုက်မေတ္တာလို့ပြောလိုက်ရင်တော့မေတ္တာဇန်တိရောက်တဲ့မေတ္တာကိုတော့ဆိုလိုတယ်သို့သောမေတ္တာဇန်တိအကုန်ရောက်ရမလားဆိုတော့ဒီလိုတော့မဟုတ်ဘူးအဲ့ဒါမေတ္တာပါရမီအဖြစ်မေတ္တာပွားများမယ်ဆိုရင်လည်းစိတ်ဓာတ်တွေပျော့ပြောင်းပြီးမှဒီပျော့ပြောင်းတဲ့စိတ်ဓာတ်နူးညံ့တဲ့စိတ်ဓာတ်တွေကိုအခြေခံပြီးမှသမထဝိပဿနာဘာဝနာတွေကိုတဆင့်တက်ပြီးပွားများအထုတ်မယ်ဆိုရင်အဲ့မဲ့ညာဖူညာနိဗ္ဗာန်တိရရှိနိုင်ပါれ။ကဲအဲ့ဒါကြောင့်မို့မေတ္တာကိုပွားများမယ်ဆိုရင်အမဲ့ညာဖူညာနိဗ္ဗာန်တိရရှိနိုင်တယ်။ကဲနောက်ဒီနေ့မှာကြုံတော့စတိုရီလေးတစ်ခုတော့ပြောအောင်မယ်။ဒါတော့ပြည့်စေကဗုဒ္ဓါပေါ့နော်။မနေ့ကပဲဦးဇင်းတို့အဲ့နိုင်ငံသားတွေကိုအင်္ဂလိပ်လိုဟောလိုက်တဲ့ထဲမှာထည့်ပြောလိုက်သေးတယ်။အဲ့တော့ဗာရဏသီမင်းဗာရဏသီပြီးမှရှိတဲ့ဗာရဏသီမင်းပေါ့ဗာရဏသီမင်းကမေတ္တာတရားသိအားကောင်းတယ်မေတ္တာတရားသိအားကောင်းတော့သူ့ရဲ့တိုင်းပြည်ကြီးကအကြီးကြီးပဲစစ်တပ်အင်အားလည်းအများကြီးရှိတာပေါ့ဆိုတော့သူကမေတ္တာနဲ့ပဲနေလေးရှိတယ်လူတွေကိုဘယ်တော့မှညှဉ်းဆဲနှိမ့်ဆက်လို့မရှိဘူးညှဉ်းဆဲလို့နှိမ့်ဆက်လို့မရှိတော့သူ့ရဲ့အနီးအနားမှာရှိတဲ့တိုင်းနိုင်ငံမှာရှိတဲ့မင်းကရန်သူမင်းကဒီတိုင်းပြည်ကိုသူဟာနှိပ်စက်တတ်တဲ့ပုဂ္ဂိုလ်မဟုတ်ဘူးစစ်ပြန်တိုက်မဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုတာသိတဲ့အတွက်ဖြည်းဖြည်းနဲ့တိမ့်လာတာဟုတ်လားဘော်ဒါကနေပြီးစပြီးဖြည်းဖြည်းမြို့ငယ်လေးတွေကစပြီးမှတိမ့်လာဖြည်းဖြည်းနဲ့ဗာရဏသီမီပြည်နာကတ်လာအဲ့တော့သူ့ရဲ့မူမတ်တရားနေပြီးမှဒီရန်သူမင်းကိုပြန်လှည့်ပြီးမှတိုက်ခိုက်တိမ့်တိုက်ခိုက်ရအောင်လို့ဘုရင်ရှင်မှာတောင်းပန်တော်လဲဘုရင်ကခွင့်မပြုဘူးအဲတိုက်အဲ့လိုစစ်ပွဲတွေဖြစ်ကြမယ်ဆိုရင်နှစ်ဖက်လုံးအကုန်လုံးအသေးပြောက်တွေများမှာပေါ့တဲ့သွေးထက်တန်ရဖြစ်တာတွေတေးတာတွေကိုငါမမြင်လိုပါဘူးမေတ္တာနဲ့ပဲနေလိုပါတယ်ဆိုပြီးမှသူကမေတ္တာပွားများကြီးမှာပဲနေတယ်သူ့ရဲ့မူမတ်တွေစစ်တိုက်ချင်တာကိုခွင့်မပြုခဲ့ဘူးအဲ့လိုနဲ့တစ်မျိုးပြီးတစ်မျိုးတိမ့်ပိုက်လာတော့နောက်ဆုံးကပီတယ်စီတီဖြစ်တဲ့ဗာလဲဗာရဏသီပြည်နာကိုရောက်ဗာရဏသီပြည်ကိုသူတို့တိုက်ဖို့အတွက်လုပ်နေတဲ့အချိန်မှာတော့မူမတ်တွေကကဲရှင်မင်းမြတ်ဒီရန်သူမင်းကိုတော့ပြန်လဲပြီးမှဖမ်းမှရတော့မယ်အဲ့တော့စစ်မတိုက်ပါဘူးဒီရန်သူမင်းကိုကိုယ့်ရဲ့နီးကိုယ့်ရဲ့ဟန်နဲ့ဟုတ်လားအသက်ရှင်
ပြီးဖမ်းမိအောင်လုပ်ပေးပါမယ်ဆိုပြီးမှသူတို့တောင်းပန်တဲ့အတွက်အဲ့ညံမှာတော့ဆက်လက်မတိုက်ဘူးရန်သူမင်းကိုပဲအသက်ရှင်လက်ဖမ်းမယ်ဖမ်းပေးမယ်လို့ပြောတဲ့အတွက်ပါတော့ခွင့်ပြုပေးလိုက်တယ်ဟုတ်လားအသူကိုယ်တိုင်လည်းပဲထုံးစံအတိုင်းစဉ်စီးပြီးမှသူလည်းပဲသွားတာပေါ့အဲ့တော့သူ့ရဲ့မူမတ်တွေကရန်သူမင်းအိပ်ပျော်နေတဲ့အချိန်မှာသူတို့နီးသူတို့ဟာနဲ့သူအရှင်ဖမ်းမိခဲ့တယ်ဖမ်းမိပြီးတော့အဲ့ဗာရာဏစီမင်းရှိကိုဗာရာဏစီမင်းရှိကိုဒီရန်သူမင်းကိုဆက်သားတဲ့အချိန်မှာကဲရန်သူမင်းခေါင်းဆောင်မင်းကိုဖမ်းမိပြီဆိုတော့စစ်ပွဲကပြီးဆုံးသွားပြီပြီးဆုံးသွားတော့ဗာရာဏစီမင်းကဘာဖြစ်တော့ဗာရာဏစီမင်းကသူ့ရဲ့မေတ္တာတရားကိုပြန်လဲပြီးမှစဉ်းစားမိတာမေတ္တာတရားတွေမဟုတ်ပေါ့လေမေတ္တာကရုဏာမုဒိတာဥပေက္ခာပေါ့နော်အဲ့တော့ဩဒီမှာကြည်စမ်းငါမေတ္တာတရားထားလိုက်တဲ့အတွက်ရန်သူတွေမသေးချေမပစ္စည်းတော့ဘူးစစ်ပွဲလည်းပြီးဆုံးသွားပြီတကယ်လို့ငါသာဒီရန်သူမင်းကိုပြန်လဲပြီးမှငါရဲ့စစ်တပ်နဲ့ပြန်တိုက်ခိုက်မယ်ဆိုရင်တော့အကုန်လုံးနှစ်ဖက်ဦးနှစ်ဖက်သေချေပစ္စည်းကြမှာပဲဒါပေမဲ့သူမေတ္တာထားခဲ့လိုက်တဲ့အတွက်ဦးနှစ်ဖက်မသေချေပဲနဲ့ဟုတ်လားဒီစစ်ပွဲလည်းပြီးဆုံးသွားပြီဆိုရင်ကဲမေတ္တာကိုထပ်ကထပ်ကပွားများလိုက်တာအဲဘာဖြစ်တော့မေတ္တာဇံရရှိတယ်စင်ကြောက်ကုန်းပေါ်မှာပဲနော်စင်ပေါ်မှာပဲမေတ္တာဇံရရှိအဲ့တော့မေတ္တာဇံကိုအခြေခံပြီးမှဝိပဿနာပွားများအထောက်လိုက်တာအဲ့မှာပစ္စေကဗုဒ္ဓဖြစ်သွားတယ်စင်ပေါ်ဟုတ်လားပစ္စေကဗုဒ္ဓနော်ပစ္စေကဗုဒ္ဓကလို့တခါလေကျရင်ယဟန်ဘုရားဖဲနဲ့အဲ့ဒါမင်းဘဝနဲ့လူဘဝနဲ့လည်းပဲပစ္စေကဗုဒ္ဓတခါလေဖြစ်သွားနိုင်လားအဲ့ဒါပစ္စေကဗုဒ္ဓဖြစ်သွားတော့မူမတ်တရားအဲ့အချိန်မှာမသိဘူးမသိတော့အရှင်မင်းမြတ်စစ်ပွဲလည်းပြီးဆုံးသွားပြီရန်သူမင်းကိုလည်းဖမ်းမိပါပြီအရှင်ဖမ်းမိပါပြီဒါကြောင့်မို့ဒီရန်သူမင်းကိုဖမ်းပေးတဲ့ပုဂ္ဂိုလ်လည်းပဲဆုလတ်တွေချီးမြှင့်တော်မူပါဒီစစ်ပွဲမှာရှုံးတဲ့ပုဂ္ဂိုလ်လည်းပဲရိက္ခာတွေထောက်ပံ့ပေးသနာတော်မူပါလို့ဒီလိုတောင်းပန်တဲ့အခါအဲမူကြီးမယားများငါဟာမင်းမဟုတ်တော့ဘူးပြည့်စေကဗုဒ္ဓဖြစ်သွားပြီအဲ့လိုပြောတာနော်အဲ့တော့ပြည့်စေကဗုဒ္ဓဖြစ်သွားပြီဆိုတော့အရှင်မင်းမြတ်ပြည့်စေကဗုဒ္ဓဆိုတာယဟန်ဝတ်နဲ့ဟုတ်လားဂရုံလည်းပဲတုံထားတယ်ပြီးတော့ဆိုးရည်ဆိုးထားတဲ့တက်ခေါက်ဆိုးထားတဲ့အဝတ်ကိုလည်းပဲဝတ်ထားတယ်ပရိက္ခရာ7ပါးနဲ့ဒီလိုပါရှင်မင်းကြီးကအဲ့လိုမဟုတ်ပါဘူးမင်းအသွင်ပြင်ပဲဆိုတော့ပြည့်စေကဗုဒ္ဓမဟုတ်ပါဘူးအရှင်မင်းမြတ်သာဖြစ်ပါတယ်ဆိုတော့အဲ့ဒီအချိန်ကျတော့ဗာပြစ်တော့သူကသူ့ရဲ့ညာလက်လေးနဲ့ခေါင်းကိုတတ်ချလိုက်တာအကုန်လုံးကခေါင်းရိပ်ပြီးသားနဲ့ယဟန်အသွင်တခါလေးဖြစ်သွားတယ်ပြည့်စေကဗုဒ္ဓတခါလေးဖြစ်သွားတယ်နော်ကဲပြည့်စေကဗုဒ္ဓဖြစ်သွားပြီဆိုတော့သူနန်းတော်မှာဆက်နေပါတော့မလားမနေတော့ဘူးအဲ့ဒါပြည့်စေကဗုဒ္ဓဖြစ်သွားပြီဆိုတော့ဘယ်သွားတော့ဟိမွန်တာပေါ့ဟိမွန်တာကိုကောင်းကင်ခီနဲ့ဆင်ပေါ်ကနေပြီးတခါလေးပြန်သွားတယ်ဟုတ်လားတခါကြီးတို့အိမ်မှာနေသေးတယ်ဆိုတော့ဘာကြောင့်မို့လဲအဲ့လိုပေါ့ဟုတ်လားအဲ့ဒါကြောင့်မို့နေတာပေါ့ကဲအဲ့တော့ပြည့်စေကဗုဒ္ဓဖြစ်သွားတဲ့ပုဂ္ဂိုလ်နန်းတော်မှာဆက်မနေတော့ဘူးဆင်ချောက်ကုန်းပေါ်ကနေပြီးမှရဟန်းအသွင်ပြောင်းသွားပြီးတခါလေးဟိမွန်တာကိုဟုတ်လားကန္နမရဏတောင်းကိုအဲ့ဒါဧကောစရိခေခဝိတ္တနာကဗောကြံ့ကြူပမာကြံ့ကြူလိုပဲတူရဲနေတော့တာတဲ့ပြည့်စေကဗုဒ္ဓချင်းတော့နေတယ်ပေါ့လေလူတွေနဲ့ရောနှောပြီးမှမနေတော့ဘူးတဲ့ကဲအဲ့ဒါလည်းပဲမေတ္တာရဲ့အကျိုးပဲမေတ္တာပွားများလိုက်တဲ့အတွက်မေတ္တာထားလိုက်တဲ့အတွက်မေတ္တာကိုအခြေခံပြီးမှဥပဒနာတရားတွေဆက်အထုတ်သွားနောက်ဆုံးပြည့်စေကဗုဒ္ဓဖြစ်သွားတယ်တဲ့ကဲဒါဟာမေတ္တာပွားများခြင်းအကျိုးတွေအဲကြောင့်မို့မေတ္တာကိုသမထပဲသမထပဲမေတ္တာပွားဖို့မလိုပါဘူးသွားမလုံနဲ့သမထကိုပိတ်ကံပစ်နေတဲ့ပုဂ္ဂိုလ်တွေသတိထားဟုတ်လားအဲ့တော့မေတ္တာကိုဒါဒီလိုပွားများလိုက်မယ်ဆိုရင်ရန်သူတွေအကုန်လုံးကလည်းမနှောက်ယှက်နိုင်ဘူးနှစ်တည်းလူတွေကလည်းပဲချစ်ခင်မြတ်နိုးပြီးတရားဘောနာအထုတ်တဲ့အခါမှာလွယ်လွယ်ကူကူချမ်းသာသာအောင်အောင်မြင်မြင်နဲ့အထုတ်နိုင်တယ်။ကဲမေတ္တာကိုအထုတ်လိုက်လို့မေတ္တာဇံတွေရရှိလာပြီဆိုရင်ဒီမေတ္တာဇံတွေကိုအခြေခံပြီးမှကဲမေတ္တာဇံနန္တရားတွေကိုပဲဖြစ်ဖြစ်တခြားသင်္ခါရတရားတွေကိုပဲဖြစ်ဖြစ်အနိစ္စဒုက္ခအနတ္တလက္ခဏာသုံးဏတင်ပြီးမှဝိပဿနာရှုပွားသုံးသပ်လိုက်မယ်ဆိုရင်အရိယမဂ်ညာပုညံနိဗ္ဗာန်ကိုရရှိနိုင်တယ်။ဒါကြောင့်မို့သမထနဲ့ဝိပဿနာဆိုတာကတ်နေတာဟုတ်လားတွဲပြီးဒွန်တွဲပြီးမှသွားနေတာလွယ်လွယ်လေးပဲအဲ့တော့မေတ္တာကိုအခြေခံပြီးမှဥပဒနာကမ္မထံပွားများထုတ်မယ်ဆိုရင်လွယ်လွယ်ကူကူနဲ့မညာပူညာကိုရရှိနိုင်တယ်ခုနကပြောခဲ့တဲ့ပိစိကဗုဒ္ဓလိုပေါ့နော်အဲပိစိကဗုဒ္ဓတည်းမဟုတ်ဘူးမေတ္တာကိုအခြေခံပြီးပွားများလိုက်လို့အရိယမညာပူညာနိဗ္ဗာန်ကိုရသွားတဲ့ပုဂ္ဂိုလ်တွေလောကမှာမရတွေ့နိုင်ဘူးဒါကြောင့်မို့မိမိတို့ဒီ level မေတ္တာကမ္မထံကိုအောင်မြင်ဖြစ်အောင်ပွားများအထုတ်ပြီးမှဒီမေတ္တာတမာတိကိုအခြေခံပြီးမှဝိပဿနာတရားတွေကိုဆက်လက်အထောက်ရွေးမဉ္ဇဉ်ပုံဉ္ဇဉ်နိဗ္ဗာန်ကိုလွယ်ကူချမ်းသာသောအကျင့်လွယ်ကူသောအသိဉာဏ်တို့ဖြင့်လင်းလင်းမြန်းမြန်းရကြရောက်ကြပါစေကုန်သောရေလို့ဆုတောင်းပတ္ထနာပြုလိုက်ကြကုန်ရသည်ဒါဒီဒါဒီဒါဒီကျေးဇူးရှိသည်မြတ်ဗျာလူရှင်စင်ကျင်ညာပဲပြုပါ
ရှင်ဘုရားအလူစင်ရင်ကျင်ညာခွင့်ပြုပါ2024ခုနှစ်ဇန်နဝါရီလဒုတိယပတ်အတွက်အလူရှင်များသည်ဝိနည်းသတ္တဝါများအားလုံးနိဗ္ဗာန်ကိုမျက်မှောက်ပြုဖို့အကြောင်းအထောက်ပံ့ကောင်းများဖြစ်စေရန်လို့ငါဤတို့လှူဒါန်းသွားကြပါသည်စကော့ဒါနာနှင့်မြစ်အန်ဒါနာပါစကော့ဂျူနီယာသမီးစမေတာမိသားစုတို့ကအရှင်ဘုရားအတွက်25ဒေါ်လာတန်ဒါန်တော်တို့နှင့်အဆက်တော်ပစ္စည်းကိုကပိယတကာဦးကြည်ဆိုင်ထံတွင်လှူဒါန်းထားပါသည်အရှင်ဘုရားလူရှိသောအခါကပိယတကာဦးကြည်ဆိုင်ထံအလှူခိုင်းတော်မူပါဗျာအားလုံးဝါမျက်ဝါသာစွာဖြင့်တာဓုခေါ်ကြပါခမညာတာဓုတာဓုတာဓုဆရာတော်ရှင်သူမြတ်ဗျာအခုအမေပြေကဏရောက်ပါပြီတောင်းမိသူတို့အသင်းပေါင်းတို့ခင်ဗျာအမေပြေကိုဒီမှာ QR code ကိုစကန်လုပ်ပြီး၎င်းကျွန်တော်တို့ဒီ HTTP ဒီ address ကို copy ပို့ပြီးကျွန်တော်တို့ browser မှာရိုက်ထည့်ပြီးတော့ကျွန်တော်တို့အမေပြေမိကုန်များကိုမိနိုင်ပါတယ်အခုကျွန်တော်တို့အားလုံးအမြုပ်လုပ်ပြီးတော့မိလို့ရပါပြီဒီမမီးခင်မှာကျွန်တော်တို့အမီးဖြေ1 3 4ဆို3ခုရှိပါတယ်အဲ့တော့ဆရာတော်ရှင်သူမြတ်ဗျာတပည့်တော်တို့အမီးဖြေမိခွန်ဒီ Google Form ကမေးထားတဲ့မိခွန်တွေကိုဖြေကြပေးပါရန်ယူသည်လင်းမြတ်စွာရှောက်ထားပါတယ်ရှောက်ထားပါတယ်မိခွန်တကတော့အရှင်ဖျားကိုယ်စိတ်နှဗျာကျမ်းမာချမ်းသာပါစေမြစ်တာဒုလာချက်15ချက်မှာအမတ်စင်ငါမုဒုနူးညံသိမ်မွေ့ပျော်ပြောင်းသူဖြစ်ရပါမယ်နှင့်အမတ်စင်23အဘဂဗကိုနှုတ်စေတာ3မလုံးယဉ်ကျေးသူဖြစ်ရပါမယ်တို့သည်ဘာကွာပါတရရှင်ဗျာနူးညံသိမ်မွေ့ပျော်ပြောင်းသူဖြစ်ရမယ်ဆိုတာကိုရှင်းပြပေးတော်မူပါရှင်ဗျာနံပါတ်5မှုတုတဲ့နူးညံ့သိမ်မွေ့ပျော့ပြောင်းသူဖြစ်ရမယ်တဲ့ဟုတ်လားနူးညံ့သိမ်မွေ့ပျော့ပြောင်းတဲ့ပုဂ္ဂိုလ်နူးညံ့သိမ်မွေ့ပျော့ပြောင်းတဲ့ပုဂ္ဂိုလ်အဲခုနကလို့ပေါ့တက်ဥစုစသူဟုစုစလို့ပေါ့နော်ဥစုစိတ်ထားဖြောင်းမရမယ်အဲကိုနှုတ်စိတ်3မျိုးရှိတဲ့နေရာမှာအဲဖြောင့်မတ်တဲ့အခါမှာဥစုနဲ့သူဥစုခက်ဆင်ဆင်ပဲဟုတ်လားအဲ့တော့ခက်ဆင်ဆင်ဖြစ်လာပြီဆိုရင်တခါလေကြရင်နည်းနည်းဖြောင့်မတ်တာနဲ့များများဖြောင့်မတ်တာအဲ့ဒီနှစ်ခုမှလည်းကာယကံဝစီကံဖြောင့်မတ်တာနဲ့မနောကံဖြောင့်မတ်တာလူခွဲလိုက်တယ်လို့ပဲဒီမှာလည်းမှုတုနုညံ့သိမ်မွေ့ပျော့ပြောင်းသူဖြစ်ရမယ်ဆိုတော့ကာယကံဝစီကံနုညံ့လားပျော့ပြောင်းတာဒါကိုတော့အဲမှုတုလို့ပြောနိုင်တယ်အဲ့အိမ်မှာအပ္ပကပ္ပကြတော့အဲကိုနှုတ်စိတ်3ပါးလုံးယဉ်ကျေးသိမ်မွေ့သူဖြစ်ရမယ်တနည်းအားဖြင့်အဲ့အိမ်မှာမာနကြီးသူမဖြစ်ရဘူးမာနနည်းတဲ့ပုဂ္ဂိုလ်ဖြစ်ရမယ်လို့သူတို့ပြောတာအကျိုးကမာနအဲသိကြီးလွန်းနေဆိုရင်ဘာဖြစ်သွားမှာလဲအဲမာနကြီးသွားရင်စိတ်ထားတွေကမျက်မှောက်လာတဲ့အတွက်ယိုသေးတဲ့ပုဂ္ဂိုလ်မယိုသေးတော့ဘူးအဲဆရာသမားတွေပြောဆိုဆုံးမတာကိုသင်ပေးတာကိုလည်းပဲယိုသေးသေးမနာယူချင်တော့ဘူးအမျိုးဖြစ်သွားမယ်အဲ့တော့ဒီနေရာမှာနုညံ့မုဒုနုညံ့တိမ်မွေ့သူဖြစ်ရမယ်ဆိုတာနဲ့အပ္ပကပ္ပဆိုတာကဲပို့ပြီးမှကိုနှုတ်နုညံ့တိမ်မွေ့တာကိုဖြစ်ရမယ်မုဒုအပ္ပကပ္ပကိုနှုတ်စိတ်3ပါးလုံးတနည်းအားဖြင့်စိတ်နုညံ့တိမ်မွေ့တာမာနတရားမကြီးမားတာအဲ့လိုဖြစ်ရမယ်ဒီလိုခွဲကြလိုက်ပေါ့ဥစုနဲ့တုဟုစုခွဲတယ်လို့ပေါ့နော်သူနူးညံ့ပြောပြောင်းသူလည်းဖြစ်ပြီးသားဖြစ်သွားပါလား။နူးညံ့ပြောပြောင်းသူမုဒုအဲအဲ့မှာသူကကိုနှုတ်စိတ်3ပါးလုံးယဉ်ကျေးသူဖြစ်မယ်အဘကပအဲအဲ့မှာတော့အဲစိတ်ကိုအဓိကထားရင်ဒါမာနကြီးရဲ့ပုဂ္ဂိုလ်မဖြစ်ရဘူးနော်ရပြီလားအဲ့ပါရှင်ဗျာအဲမေဂုဏ်နှစ်ကတော့ရှင်ဗျာ
ရှင်ဖျားတပည့်တော်တို့လူဝိနည်းကျင့်နေသောလူတို့သည်မိမိတို့၏ဝန်ဆောင်ရှာနေရသည့်ဖြင့်သာသနာအကျိုးအတွက်သာသနာနှစ်ခုထပ်သာသနာအကျိုးအတွက်လည်းပံ့ပိုးနေကြပါသည်ရှင်ဖျား။အရင်ချင်းလည်းတူးနှင့်တူမတူရှိနေဖြစ်နေကြပါသည်ရှင်ဖျား။ဤသူတို့တွင်မြတ်စွာဘုရားကဘာများသွန်သင်ဟောကြားခဲ့ပါသလဲရှင်ဖျား။နောက်နှစ်ကိုစပါအောင်လားဗျာနှစ်ကတော့နေပါတပည့်တနော်ေတို့ပါအပြင်ပဝန်းကျင်ကိုဖြတ်၍တရားကိုပိုလှုပ်လာသည့်အဲပဝန်းကျင်ကိုဖြတ်၍တရားကိုပိုလှုပ်လာသည့်အခါအချို့သောမိတ်ဆွေတို့နှင့်ဆက်ဆံရေးတွင်ဥပမာဗုဒ္ဓ၏ဆုံးမပြောလျင်ပင်သူတို့ကညူညင်ကြပါသည်တပည့်တော်တို့မှာပဝန်းကျင်နှင့်မကင်းရသည်ဖြစ်၍ဒုက္ခ၌ဗုဒ္ဓမိသူသောဗုဒ္ဓ၏တရားတော်များကိုကြည်ကြံအားထုတ်တင်ပါတယ်ကျေးဇူးကြီးလာပါသည်ရှင်ဗျာအဲ့တော့နံပါတ်1ကတပည့်တော်တို့ဒီလူအဲလူဝတ်နဲ့ကျင့်နေရသောလူတို့ဒီမိမိတို့ဝမ်းသာရှာနေသည့်ပြင်သာသနာအကျိုးအတွက်လည်းပံ့ပိုးနေကြပါသည်ရှင်ဗျာအီချင်းကတူနဲ့တူမတူရှိနေဖြစ်နေကြပါသည်ဗျာဤသူတို့အတွက်မြတ်စွာဘုရားဗာမျှတွင်တင်ဟောကြားခဲ့ပါသည်ရှင်ဗျာဟုတ်လားအဲ့တော့ဗာမျှတွင်တင်ဟောကြားခဲ့တယ်လဲဆိုတော့မြတ်စွာဘုရားကတော့လူတွေအတွက်လည်းပဲဟောတာပါပဲယန္တရအတွက်လည်းပဲဟုတ်တာပါပဲအဲ့တော့ကိုကဘယ်လိုပုံစံနဲ့သွားကျင်တယ်လဲငွေမြတ်စွာဘုရားရှင်လက်ထက်မှာတောင်းမမဟာတဝကတွေဧတတေရတဲ့ပုဂ္ဂိုလ်တွေဟာသူတို့အားကြတဲ့ပုဂ္ဂိုလ်ကိုအတုယူပြီးမှသူတို့လည်းပဲ expirations ပေါ့နော်အဲဆုတောင်းမှုတွေပြုလုပ်ခဲ့ကြတာကုသိုလ်တွေလုပ်ပြီးမှအဲ့တော့တယောက်နဲ့တယောက်ဆန္ဒချင်းအီအချင်းချင်းတော့တူညီကြမှာမဟုတ်ဘူးဥမာကေရှင်သာရိပုတ္တရာကဉာဏ်ပညာအရာမှာမြတ်စွာဘုရားပြီးရင်အကြီးဆုံးပဲအဲ့လိုကြီးအောင်ဘယ်လိုလုပ်ခဲ့တယ်လဲသူ့လိုပုဂ္ဂိုလ်ပဲဟိုအနောမတ္တိနော်ဘုရားလက်ထက်မှာအဆုတောင်းပြီးမှဒီပါရမီကိုဖြည့်ကျင့်လာလို့ဒီဂေါရမမြတ်စွာဘုရားလက်ထက်မှာတော့သူဟာဉာဏ်ပညာအီချင်းမှာအသာဆုံးဖြစ်ရတယ်ပညာဣတတေယပုဂ္ဂိုလ်ဖြစ်ရတယ်ရှင်မမောက္ကလန်လည်းထို့အတူပဲသူကကြတော့အဘိညာဉ်စိုက်ကိတ်ပါပါဘောနော်အဲ့လိုတကောအဋ္ဌိပအရာမှာအကြီးဆုံးပုဂ္ဂိုလ်တွေကိုအကြပြီးမှဒီလိုဖြစ်ခဲ့တဲ့အတွက်တကောအဋ္ဌိပအရာမှာအသာလွန်ဆုံးပုဂ္ဂိုလ်ဖြစ်ရတယ်အဲ့ကျန်တဲ့ပုဂ္ဂိုလ်တွေလည်းပဲထို့အတူပဲတစ်ပါးနဲ့တစ်ပါးမတူညီကြဘူးတစ်ပါးနဲ့တစ်ပါးမတူညီကြဘူးအကြိုက်ချင်းလည်းမတူညီကြဘူးဟုတ်ပြီနော်အဲ့တော့လူတွေကိုကြည့်မယ်ဆိုရင်ကဲဝိတာခါတို့အနာတပိန်တို့သူတို့လည်းပဲသူတို့အကြတဲ့ပုံကိုယ်တွေကိုအတုယူပြီးမှကုသိုလ်တွေပြုလုပ်ပြီးမှသူတို့ဖြစ်ခြင်းတဲ့အတိုင်းတောင်းတလာတဲ့အတွက်သူတို့ဖြစ်ခြင်းတဲ့အတိုင်းနောက်ပိုင်းဖြစ်လာရတာပဲအဲ့တော့ယဟန်မဟုတ်ဘဲနဲ့လူဘွားနဲ့ပဲလူဘွားနဲ့လည်းပဲဒီလိုပဲဟုတ်လားဥပမာအနာတပိန်ဆိုရင်မြတ်စွာဘုရားသာသနာကိုထောက်ပံ့လူတန်းနဲ့ဥပဒ္ဒကာထဲမှာအမြင့်မြတ်ဆုံးပုဂ္ဂိုလ်မျိုးဝိသကာဆိုရင်လည်းပဲအမျိုးသမီးထဲမှာဒါမျိုးသူတို့အကြတဲ့အတိုင်းတောင်းတပြီးမှပြုလုပ်လာတဲ့အတွက်သူတို့ဟောဖြစ်ကြရတာအဲ့တော့တခါကြီးတွေကရန်ဘွားနဲ့ပဲအထုတ်ခြင်းသလားလူဘွားနဲ့ပဲအထုတ်ခြင်းသလားဘာကိုအားကျတယ်လဲအဲ့ဒီအားကျတဲ့အတိုင်းအဲကုသိုလ်တွေပြုလုပ်ပြီးမှဆုတောင်းပါရမီဖြည့်ပြီးဒီတိုင်းသွားရတာပဲအဲ့တော့မဲ့ညာဖူညာကမရနိုင်ဘူးလားဆိုတော့နှစ်ဦးနှစ်ဖက်လုံးတော့ရနိုင်ပါတယ်သို့တော့ယဟန်ဘွားကိုတော့အထုတ်ကြတဲ့အခါမှာတော့လူဘွားကတော့ခုနတခါကြီးတို့ပြောတယ်လို့ပေါ့ဝန်စာရှာနေရတာတို့စီးပွားရေးလုပ်နေရတာမိသားစုဆောင်ရှောက်နေရတာဆိုတော့ညံဘွားနဲ့ရှင်မယ်ဆိုရင်တော့အဲနိဗ္ဗာန်ကိုသွားတဲ့အခါမှာတော့နှောက်နှေးမှာပေါ့ဒါပဲရှိတာပါဟုတ်လားကိုကဘာဖြစ်ချင်တယ်လဲပေါ့မူတည်တာလူဘွားနဲ့အထုတ်လို့မရတော့ဘူးလားဆိုတော့အထုတ်လို့တော့ရတယ်သို့သောအထုတ်လို့ရတဲ့အခြေအနေဖြစ်အောင်ဖန်တီးရမယ်ပေါ့အဲ့တော့မြတ်စွာဘုရားကအဲလူတွေရဲ့ကျင့်ဝတ်တွေယဟန်တွေရဲ့ကျင့်ဝတ်တွေအလုံးကိုလည်းပဲအဲထူထူတုတ်တန်နေမှာဥမာသင်္ဃလောဝါဒတုတ်တို့လို့ဒီလိုတုတ်တန်နေမှာမြတ်စွာဘုရားဟောထားပြီးသားပဲမြတ်စွာဘုရားဟောထားတဲ့အတိုင်းလိုက်နာဥမာကျင့်သုံးရမှာပေါ့အထူးသဖြင့်လည်းလူတွေကတော့ဗုဒ္ဓဘာသာဖြစ်ပြီဆိုရင်အထူးသဖြင့်၅ပါးသီလကိုလုံခြုံထိမ့်သိပြီးတော့တရဏဂုံသီလကိုတရဏဂုံကိုလည်းပဲစောက်တည်ပြီးတော့ဉာဏ်နဲ့ဒါနသီလဘာဝနာစတဲ့ကုသိုလ်တွေကိုတော့မိမိစွမ်းနဲ့တည်းမြပြုတော့အဲ၅ပါးသီလကိုအဲပြောကြင်နာကတရဏဂုံ၃ပါးကိုရေုံကြည်ကြည်နဲ့စောက်တည်ရင်ဗုဒ္ဓဘာသာဖြစ်ပြီးသီလလည်းပဲရှိပြီဆိုရင်သီလရှိတဲ့ဗုဒ္ဓဘာသာဖြစ်ပြီ၅ပါးသီလပေါ့အထူးသဖြင့်အ
အဲ့လောက်ဆိုရင်ကိုပဲသူတို့ကဒါအပေကိုတော့မကြတော့ဘူးဘုရားသာသနာကိုစောင့်ရှောက်ပြီးမှဒီလိုသွားလို့ရတယ်ကျန်တဲ့သမထဝိပဿနာတွေကိုတော့မိမိစွမ်းနိုင်တယ်များပေါင်းများအထုတ်သွားဒါဆိုရင်တော့ဒါကြာရှည်သွားတဲ့လမ်းစဉ်ပေါ့အဲ့လိုမဟုတ်ဘူးဆိုရင်တော့မညာပူညာကိုဒီဘဝပဲရအောင်အထုတ်တော့မယ်ဆိုရင်တော့ဖြတ်တဲ့နာဖြတ်ရတာပေါ့ဟုတ်လားဘုရားတောင်မှပါလေသူ့ရဲ့ရန်ရဲ့ကင်းတန်းကို renounce လုပ်ရသေးတာကျန်တဲ့ပုဂ္ဂိုလ်တွေလည်းဒီလိုပဲလုပ်ကြရတာပဲအဲအဲ့ပုံစံအတိုင်းနဲ့သွားရင်လည်းပဲရတယ်သို့သောခုနလိုလူဘဝနဲ့မညာပူညာနိဗ္ဗာန်ရအောင်လုပ်မယ်ဆိုရင်လည်းပဲအဲ့အနာတဘေနုဝိတ္တခါတို့လိုရအောင်လို့ရပါတယ်မရဘူးမဟုတ်နော်နံပါတ်1ကပါတယ်နမနကတပည့်တော်တို့သည်တို့အပြင်ပါဝင်ခြင်းဖြာတရားပို့လှုပ်လာတဲ့အခါမှာတဲ့အဲ့ဒါကတော့အချို့သောမိတ်ဆွေတွေနဲ့ဆက်ဆံရေးမှာဗုဒ္ဓရဲ့အဆုံးအမပြောလင်မယ်သူတို့ညွှန်ကြားပါသည်အဲ့ဒါကတော့ဘယ်လိုပြောမလဲလက်ကျောကြောင့်ကောပြောင်းချောချောတို့ဟုတ်လားလက်ကျောကြောင့်ကောပြောင်းချောချောနဲ့သူကနိဗ္ဗာန်ဇကလူမိုက်ခါဤဆိုတာမျိုးလေနိဗ္ဗာန်အကြောင်းပြောရင်လူမိုက်ရဲ့နားမှာတော့ခါနေမှာပဲအဲ့တော့ကိုကတကယ်တရားလိုချင်ပြီးတရားအတိုင်းလိုက်နာကျင့်ကြံနေတယ်ဆိုရင်အဲ့တရားကိုမကြိုက်တဲ့ပုဂ္ဂိုလ်တွေသူတော်ကောင်းအလုပ်ကိုလုပ်တဲ့လုပ်တာကိုမကြိုက်တဲ့ပုဂ္ဂိုလ်တွေပြောလာမှာတော့အဲ့ဒါသိခံနိုင်ရမှာပေါ့အဲ့လိုပြောတတ်တဲ့ပုဂ္ဂိုလ်တွေနဲ့လည်းခဝဲဝဲနေနိုင်အောင်ကြိုးစားရမှာပေါ့လောကမှာတော့အကြိုက်ချင်းတူမှာတော့မဟုတ်ဘူးဟုတ်လားအဲ့တော့ तू ကကောင်းတာလုပ်ပြီဆိုရင်အဲမအကောင်းတာလုပ်တာကိုမကြိုက်တဲ့ပုဂ္ဂိုလ်ကမကောင်းပြောမှာပဲအဲ့တော့အဲ့လိုမကောင်းပြောလို့ဒီပုဂ္ဂိုလ်ကနောက်ဆက်လဲပေးနေတယ်ဆိုရင်တော့ခဝဲဝဲနေလိုက်ပေါ့ဒီပုဂ္ဂိုလ်နဲ့အဲ့တော့ဖះရဲ့အဆုံးအမတွေကတော့ကောင်းတာကိုလုပ်ပြီဆိုရင်မကောင်းတဲ့ပုဂ္ဂိုလ်တွေကချီးမွမ်းသည်ဖြစ်စေကဲ့သည်ဖြစ်စေလှုပ်ဆဲရှိတယ်လှုပ်ပေါ့မကောင်းတဲ့ပုဂ္ဂိုလ်ကတော့မကောင်းတာလုပ်တာကိုပဲချီးမွမ်းမှာပဲကောင်းတာလုပ်တာကိုချီးမွမ်းမှာမဟုတ်ဘူးဟုတ်လားအဲ့တော့ကိုကဘာလဲသူယုံမာနဲ့သူတော်ကောင်းမှာသူတော်ကောင်းကဲ့မှာဒါကြောက်ပါသူယုံမာတွေအဲကဲ့မှာမကြောက်နဲ့သူယုံမာတွေချီးမွမ်းတာကိုလည်းပဲလူမိုက်တွေချီးမွမ်းတာကိုလည်းပဲဝမ်းမသာပါနဲ့လို့ဒီလိုပြောထားတယ်နော်ဒီမှာဗျာဒီလိုတမာတိရှိတဲ့လူနဲ့တမာတိရှိခြင်းတမာတိရှိတဲ့လူနဲ့ပဲပေါင်းရတယ်လို့ပြောရှာအဲဟုတ်တယ်အဲ့ဒါပဲသူမေဂန်သုံးကတော့ရှင်ဗျာဥဒိမာတိရှင်ဗျာပြမစုတရားတွင်ပါတိမေတ္တာကိုကြတော့ဘယ်လိုကျင့်ရပါသလဲရှင်ဗျာနံပါတ်1မေဂန်ကတော့မေတ္တာကမ္ပဏစီးပွားရာတွင်ပွားရမည့်အချက်လက်များကိုလူယောက်ျားမိန်းမစသဖြင့်တောက်လျှောက်ထက်ကထက်ကပေါ်နေရမှာလားရှင်ဗျာတခုချင်းစီသို့မဟုတ်တခုချင်းစီကိုချိန်ယူပြီးပေါ်နေရမှာပါလားရှင်ဗျာအဲ့တော့နံပါတ်1ကဗြဟ္မစုတရားဆိုတာဗြဟ္မစရိယကလာတာအဲ့ဒီစလိမ့်နေမဟုတ်ဘူးเนาะဗြဟ္မစရိယလာတဲ့အတွက်စလုံးနောက်ကရာဂောက်တပ်ပေါ့လေတမ်းမျိုးတဗပြဟ္ါမဗျာစုဗြဟ္မစရိယအဲ့တော့ဗြဟ္မစရိယဆိုတော့ဗြဟ္မာရဲ့ကျင့်စဉ်သုံးဖို့မြတ်တဲ့မြတ်သောကျင့်စဉ်လို့တလို့ဆိုမြတ်သောတရားပေါ့เนาะဗြဟ္မစရိယတရားဆိုဗြဟ္မဝိဟာရပေါ့လေဗြဟ္မဝိဟာရတရားမြတ်သောနေခြင်းဖြစ်နေတဲ့တရားသောမဗြဟ္မာရီလိုနေတဲ့တရားလို့ခေါ်တယ်အဲ့တော့ဒေါသမရှိဘဲနဲ့ဗြဟ္မာရီကဒီလိုနေနိုင်တယ်ပေါ့နော်အဲ့တော့ဗြဟ္မာရီရဲ့နေခြင်းနဲ့တူတဲ့နေခြင်းဖြင့်နေခြင်းနဲ့တူတဲ့နေခြင်းဖြင့်နေတဲ့တရားတယ်လို့ဆိုလို့မြတ်သောနေခြင်းဖြင့်နေသောတရားတယ်လို့ဆိုအဲ့တော့အဲ့မေတ္တာကအတူတူပါပဲခုနအတိုင်းဥစဉ်တို့အစပိုင်းမှာပြောခဲ့တဲ့အတိုင်း928တွယ်မေတ္တာပွားပုံကိုအတ္တမိမိကိုယ်ကိုပြည့်ရချစ်ခင်မြတ်လို့တဲ့ပုဂ္ဂိုလ်မေဇ္ဇတလည်းလားပုဂ္ဂိုလ်ဝေရီမချစ်မနစ်တဲ့ယန္တုပုဂ္ဂိုလ်လို့ဒီလိုပုဂ္ဂိုလ်တွေကိုတယောက်ပြီးတယောက်မေတ္တာပွားလာပွားလာပြီးတဲ့အခါအဲတော့ဇန်စိုက်တီအထိပြောကြပါစို့ဒါတော့ဇန်ရအောင်ပွားမယ်ဆိုရင်ပေါ့လေဘယ်ပုဂ္ဂိုလ်ပဲပွားလိုက်ပွားလိုက်မေတ္တာဇန်အထိရောက်ပြီးမိမိကလွယ်လို့မေတ္တာဇန်အထိရောက်ပြီးဆိုရင်တိမတံဗေဒပုဂ္ဂိုလ်ပိုင်းခြားပြိုသွားတယ်ပြိုသွားတဲ့အခါမှာတဗေတ္တရာတဗေပါဏစသည်ဖြင့်ဒီလိုမေတ္တာပွားသွားတာအဲ့ဒါဗြဟ္မစရိယဗြဟ္မစုမှာလာတဲ့တရားဗြဟ္မဝိဟာရမှာလာတဲ့တရားပဲအဲ့ဒါမေတ္တာသုံးမှာလာတဲ့အတိုင်းပွားရင်လည်းပဲဗြဟ္မဝိဟာရမှာလာတဲ့တရားပါပဲအတူတူပါပဲသို့တော်အဲ့လိုဇံယတိတိပွားတာမျိုးမဟုတ်ဘူးအဲပါရမီဖြည့်ုံလောက်မေတ္တာဘောနာကမ္မဝါစရကုသိုလ်ဖြည့်ုံလောက်ပွားတယ်ဆိုရင်လည်းပွားလို့ရပါတယ်ဇံယတိအကုန်လုံးဇံယရမယ်ဒီလိုတော့မဟုတ်ပါဘူးကိုယ့်ရဲ့ပါရမီအလျော်စွာ conditions ပေါ့အခြေအနေအလျော်ဆိုတာကြောက်ပါလိမ့်မယ်နော်အဲ့တော့မေတ္တာမိမိစွမ်းနိုင်တယ်များပေါ့ပွားတဲ့အခါမှာ
နံပါတ်2ကပါလဲမေတ္တာကမ္မဋ္ဌာန်းစီးပွားတဲ့အခါမှာတဲ့အချက်လက်တွေကလူယောက်ျားမိန်းမအစသည်ဖြင့်တောက်လျှောက်ထက်ကထက်ကပွားနေရမလားရှင်ဗျာတခုချင်းစီကိုအချိန်ပြီးပွားနေရမှာပါလားအဲ့ဒါလဲကိုယ့်ရဲ့အချိန်ဒီပေါ်မူတည်ပါတယ်အဲခုနအတိုင်းမေတ္တာတုံးမှာတင်ကြားထားတဲ့အတိုင်းဥမာလုံးစုံမြတ်စွာတ ত্ত্ব ချမ်းသာကိုစိတ်မြဲပါစေဥပယံပေကင်းစင်ဝေငြိမ်းအေးကြပါစေဒရဝရီအလုံးကိုခြုံငုံပြီးမှဒီလိုပွားပွားပြီးတဲ့အခါဒရဝရီအလုံးကိုပဲနှစ်စုနှစ်ပုံခွဲပြီးမှလာကြောက်တတ်မကြောက်တဲ့နေရာများစွာတ ত্ত্ব ဝစသည်ဖြင့်ဒီလိုလေးပွားများနေလျရတယ်နောက်တကဒရဝအလုံးကိုသုံးစုသုံးပုံပုံပြီးမှဒီလိုပွားများနေလည်းပဲရတယ်မေတ္တာတုံးမှာလာတဲ့အတိုင်းအဲ့လိုမဟုတ်ဘဲနဲ့ခုနပဋိသင်္မိတာမြတ်မှာလာတဲ့အတိုင်းအတ္တပိယမေဇတဝေရီကိုပွားများပြီးတဲ့အခါကျရင်တဗေတ္တာသတိဖြင့်တရဘာတွေအလုံးကိုခြုံငုံပြီးမှပွားများအဲ့ဒီနည်းနဲ့ပွားများနေမယ်ဆိုရင်လေမိမိစွမ်းနိုင်သမျှပွားများပွားများလို့မေတ္တာစိတ်တွေဖြစ်နေမယ်ဆိုရင်ဒါကမောဇရကုသိုလ်တွေရနေတာပါပဲအဲ့အချိန်ယူပြီးပွားများနိုင်လို့မေတ္တာတရားတွေကကြီးမားလာပြီးမေတ္တာကမ္မထာအယုံမှာမိမိဘောနာစိတ်ကိုညှိုးဆော့ကပ်ပြီးမှတီအောင်ထားနိုင်ပြီဆိုရင်တော့ဒါနောက်ဆုံးအဲဇန်စင်းတိလည်းရသွားနိုင်ပါတယ်နော်ကျွန်မဗျာကျွန်တော်မိကောတော့ဒီ Google Form မေးတယ်မင်းကဂုံတော့ပါပြီ။ဓမ္မမိတ်ဆွေများမင်းကိုမေးပြရှိပါသေးလား။ဘုမတပြည့်တော့မင်းကိုတခုရှောက်ခြင်းလို့ပါဗျာ။ဘုဥဒေပါလေဗျာ။ဘုမမေတ္တာနဲ့မေတ္တာနဲ့တီးခံခြင်းနဲ့ဘလို့ကွာခြားပါလေဗျာ။အဲ့တော့တီးခံမှုမရှိဘူးဆိုရင်မေတ္တာမပြည့်စုံနိုင်ဘူးပေါ့တီးခံမှသူမှအဲ့ဒါခန္တီခေါ်တာပေါ့နော်ခန္တီမေတ္တာအိနှဖြာလူရအစိတ်ဖြေဆိုတဲ့အတိုင်းဟုတ်လားလူရမှာခန္တီနဲ့မေတ္တာအစိတ်ဖြေစေပဲဟုတ်လားအဲ့တော့တယောက်နဲ့တယောက်ခန္တီတီးခံမှုမရှိဘူးဆိုရင်ဘာဖြစ်နေမှာရောအဲဒေါသတွေဖြစ်နေကြမှာယဉ်နေဖြစ်နေကြမှာပေါ့အဲဒါကြောင့်မို့ခန္တီရဲ့အကျိုးတီးခံလိုက်တဲ့အတွက်အကျိုးတရားတွေရရှိတာကိုဆင်ခြင်နှလုံးသွင်းရမယ်နှလုံးသွင်းဆင်ခြင်ပေးရမယ်အဲ့တော့ထားပါတော့တစုံတဦးသောပုဂ္ဂိုလ်ကအဲရိုက်မယ်နှက်မယ်စသည်ဖြင့်ဒီလိုလာလောက်ပြီဆိုရင်ဒီပုဂ္ဂိုလ်တီးခံလိုက်မယ်ဆိုရင်တီးခံလိုက်မယ်ဆိုရင်တကယ်တမ်းတော့အောင်မြင်သွားတာပဲအောင်မြင်သွားတာတကယ်လို့မတီးခံဘဲနဲ့ပြန်ပြီးမှတုံ့ပြန်လိုက်ရင်ဘာဖြစ်ကုန်မလဲတည်တဲ့အဆင့်အထိဖြစ်ကုန်မှာဟုတ်လားတည်ကုန်မှာပဲအဲ့တော့မနိုင်လို့တိခဏမျိုးတော့မဟုတ်ရဘူးပေါ့နော်။ခန္တီစမနိုင်ရတိခဏချင်းဒီ၎င်းဆိုတော့လည်းရှိသေးတယ်။ဒီလိုတော့မဟုတ်ရဘူး။တကယ်ဖျားလောင်းတို့လိုတိခဏအမဖျားလောင်းပါရမီဖြည့်စင်အခါကမဟာကပိဇတ်တို့ဘာလို့ဆိုရင်မြောက်မင်းအဲ့လမ်းမနေတဲ့တောထဲမှာလမ်းမျက်စိလဲလမ်းမနေတဲ့ပုံနာကြီးကိုဒါရွာအထိအရောက်ပို့ပေးတာ။ဒါတို့သူ့ကိုဥကောင်းကိုကြောက်ခဲနဲ့ထုလို့သူတစစနဲ့တောင်းမှလိုက်ပြသေးတယ်။အဲ့တော့အဲ့ဒီမှာတကယ်တမ်းလူမိုက်အကြည့်နဲ့ကြည့်မယ်ဆိုရင်ကျေးဇူးတိတ်ကန်းတာပဲဒီပုဂ္ဂိုလ်မျိုးကိုမကူညီသင့်ဘူးတယ်လို့ထင်ပါသို့တော့ဖျားဖြစ်အောင်ပါရမီဖြည့်ကျင့်တာဖြစ်တဲ့အတွက်မြတ်စွာဘုရားကတော့တီးခံပြီးဒါဖြည့်ကျင့်တာဟိုမှာခန္တီဝါဒီယတိဆိုရင်လည်းပဲထို့အတူပဲအဲ့ဒါဟုတ်လားမင်းကနေပြီးမှဘလို့အယူရှိတယ်လဲဆိုခန္တီဝါဒတီးခံခြင်းအယူရှိပါတယ်လို့ပြောတာ ਨੇ အဲ့ဒါလက်တွေခြေတွေအကုန်လုံးဖြတ်တတ်တာပဲနော်ဆိုဟုတ်လားသို့တော့အဲ့ဒါတိခံခဲ့တာပဲတကယ်လို့မတိခံဘဲနဲ့တုံ့ပြန်ခဲ့မယ်ဆိုရင်သူ့ရဲ့ခန္တီကမအောင်မြင်ဘူးခန္တီပါရမီကမအောင်မြင်တဲ့အတွက်ပါရမီဖြည့်တဲ့အခါမှာနိဗ္ဗာန်ရသည်အထိဖျားဖြစ်သည်အထိမပြည့်စုံနိုင်ဘူးပေါ့ကဲထို့အတူပဲဒီပစ္စုပန်ဘဝမှာလည်းတခုခုလောက်ပြီဆိုရင်အကုန်လုံးတိခံနိုင်ရင်တော့တိခံနိုင်ပြီဆိုရင်တော့နောက်အောင်မြင်ဖို့အတွက်လမ်းစားဖြစ်သွားတာပဲဥပမာတရားရိပ်သာတခုမှသွားအထုတ်တယ်အကြောင်းကလည်းပဲဘယ်နဲ့ညနဲ့စားစရာတွေကလည်းဘယ်နဲ့ညနဲ့စသည်ဖြင့်အကုန်လုံးစားရည်တောက်ရည်နေထိုင်ရည်တွေဓာရီအလုံးမတိခဏနိုင်ဘူးယာတိဥဒ္ဓတွေမတိခဏနိုင်ဘူးဆိုရင်ဘယ်လိုလုပ်တရားရမလဲအဲ့ဒါတွေကိုတိခဏပြီးမှကိစ္စမရှိဘူးဟုတ်လားတိခဏပြီးမှငါဖြစ်တယ်လို့တရားရဖို့အဓိကပဲကျန်တာတွေအဓိကမဟုတ်ဘူးဆိုတော့ဒီလိုစိတ်ထားမျိုးနဲ့အထုတ်မယ်ဆိုရင်အောင်မြင်တာပဲအဲ့ဒါခန္တီအဲ့လိုမျိုးအဲ့ဒါမေတ္တာကတော့အဲ့လိုခန္တီရှိပြီဆိုရင်တယောက်နဲ့တယောက်လည်းပဲမေတ္တာထားနိုင်တယ်တကယ်လို့အဲ့လိုခန္တီမရှိဘူးဒေါသတွေပဲဖြစ်နေမယ်ဆိုရင်မေတ္တာလည်းမထားနိုင်တော့ဘူးအဲ့တော့မေတ္တာလည်းမပြည့်စုံနိုင်တော့မအောင်မြင်နိုင်တော့ဘူးဒီလိုဖြစ်သွားတာခန္တီထားနိုင်ပြီဆိုရင်တော့ခန္တီရဲ့အကျိုးကိုဆင်ခြင်ပြီးမှတည်နေတာဖြစ်တဲ့အတွက်သီးခံလိုက်တယ်ဘာမှဆိုအကုန်လုံးသီးခံလိုက်တဲ့အတွက်မေတ္တာလည်းပဲပေါ်များအထုတ်လို့ရလာတယ်အောင်မြင်လာဘုမကျေးဇူးတင်ပါတယ်ဗျာ
ဲဦးကြီးစိန်ရပြီနော်3နိုင်ဟို9နိုင်လဲခွဲသွားပြီမြန်မာလို့အဲ့တော့ပြည့်ဟသုတ်ွားကပြီဲ့ဖြစ်တဲ့အဲဟရုေတ်စဲချက်တောင်းအမြဝေလိုက်ဆိုလိုက်နော်ဟုတ်ပါပြီဣဒံမေပုံညာဒီတော့မိပုံညာအတဝက်ခယအာတဝခယအဟောတုဝဟောတုဣဒံမေပုံညာဒါမိပုံညာဘာနတနိဗ္ဗာန်တစေယောယစေယောဘဒုဟောတုအမပုံညာပကံမမပုံညာဘာကံအဘဒဒါနံသဗ္ဗတဒါနံအဇေမိပါဇေမိဧတဗေမေတ္တိဧတမံမေတ္တမံကဘာကပုညဘာကံအဘန္တုသဗ္ဗန္တုတသာန္တုတာတုတာတု Thank you, Shadow. Okay, see you later, no? ဒီတွင်လောက်တာရင်းခြင်းကိုပြန်နာပါဘူးတရားစကားအစီအစဉ်တိုင်းတရားဆက်လက်ရှုကြပါတရား၌မွေ့ပြော်၍ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြနေလောကီလောကုတ္တရာ၌တောင်းကြပါစေကြိုးစားကြပါစို့